ตอนนี้เราเรียนมาแล้วนะเรียนมาแล้วทีนี้มาแล้วเราจะชัปเตอร์อันที่สิบเอ็ดตัวจ่ายเอาเนาะเดี๋ยวเราทีนี้ตัวเมื่อชัปเตอร์นี้ก็ชัปเตอร์14เนาะชัปเตอร์14 เดี๋ยวชัปเตอร์14 มาเราพาเจ้าอย่างกูนี่ล่ะจะมาเลยส่วนนี้ accrual and prepayment เอาไปเนาะเออเรามารู้ดีมาชัปเตอร์โฟดีมาพาเจ้าอย่างกูนี่ล่ะจะมาเลยaccrual and prepayment สูเรอาจารย์อย่างกูมารู้นี่ล่ะจะมาเนาะโอเคเออดี accrual and prepayment สูเรอาจารย์อย่างนี้กูมาเดียวกี่มาเนาะมากันเนเน่ลิชินจะไปที่นั่นสิเนาะเออเรามารู้ดีกว่าเนาะกูรีดีมา finance account นี่กูยื้อเสียจ่ายมาละเนาะเออ account เนี่ยเดียวนี่เนี่ยสูเรมารู้ยังจะเอานะ finance account นี่กูยื้อเสียจ่ายเนาะเออ finance account นี่ยืมเสียได้ค่ะมีมา solution มารู้อีกว่า accounting concept ดีกว่าไล่หน้าดีกว่ายืมเสียได้เอาเด้อเนาะที่มารู้งานเลยมารู้เยอะเลย accounting concept ดีกว่าไล่หน้าเยอะเลย accounting concept ดีกว่ามารู้ขนาดเยอะเลยจ้ะเอาไปเนาะเออ accounting concept ดีกว่าบาลีสิเลยตัวเยอะแต่บทเรียนดีกว่าพลูมิโอลี่สิเลยสุดาวมาแล้วที่มาเน้นๆเลยเยอะๆดีเลยจ้ะเนาะเออ accounting concept accounting concept ที่เจ้ามาโรดมาเนเน่เราลีลาชายามีเกี่ยวกับ number 1 ปัจจุบันเรา number 1 อันนี้ก็ going concern going concern concept เอาไปเนาะ number 1 ก็บา concept เลยสุดแล้ว going concern concept เนาะกูยิงคอนเซนคอนเซ็ปต์สุดาตัวเองจะบอกได้ยังไงมารู้ดีอ่ะเนาะกูที่ลงงานนี่ดีอ่ะมารู้ว่าสิ่งนี้อยู่ยี่สิบไรเด้ไอ้ยี่สิบไรเด้ข้ามากูเรื่องสิ่งนี้ไปเจอกาลานี่ทราบดีอ่ะน้าวลาเมสันนั่นละอ่ะด้วยเขาบอกเนาะกูเรื่องสิ่งไปเจอกาลานี่ทราบดีน้าวลาเมสันนั่นละอ่ะด้วยมามีลงงานหาสั่นเลยยัดจีนายมีชิมาชิสุดาบุมารู้ตรงแต่ตาบุมารู้เขาเลยส่วนนี้กูยิงคอนเซนคอนเซ็ปต์อยู่คน เอาไปเนาะแกเออกูรีดีสิ่งนี้ช่วยไปไล่เด็กลงเงี้ยฮะล่ะสิ่งไปไล่เด็กเช่นนี้ทราบอยู่น้องลาเมสันนั่นละอ่ะด้วยดีลงเงี้ยฮะสั่นเลยยัดอีนั่นยิ่งสีเดียวสวยนะมารู้ว่ากูยิ่งคอนเซนสีเดียวลุ้นแต่ไหนเนาะเอลุ่มอยู่ตรงแต่ดาวกูยิ่งคอนเซนคอนเซนดูเข้าไปเนาะน้าวนั่นเป็นนี่นั่นเป็นนี่ก็จะรอaccrual accrual or matching concept เนาะเออ accrual or matching concept สุดาก็จะรอเนาะมารู้ว่ากูเรียนสิ่งนี้สวยไรเด็ดเนาะดี financial statement นี่กูสิ่งนี้สวยเลยไอ้ดี financial statement นี่เรามาปาวินเนี่ยมารู้ income expense ถ้าเรามารู้ว่า match ที่เอาโน้ชินด้วยวิโรคพยาบาล เอาไปเนาะ match ที่เอาชินด้วยพอพยาบาลเราบูด้า accrual or matching concept กูไล่หน้าดีหรอพอพยาบาลเอาไปเนาะเออสูรุลากาโอเรสิ่งนี้ส่วนเด็กกาลากาจะเห็นสูบาดูดีจะเห็นอัตวิมามารุรีลงงานกายาเนาะดีอินแกนดีชิเมโซยดีอินแกนดีอารมณ์อาจจะเห็นสักอย่างเนาะ expand ดีอาส่วนเล่จะเห็นสักชิ้นอย่างเลย ดีลูมิโอ expense ดีกว่ามารู้ว่า match ที่เอาโน้ชินด้วยวิพอพยาบาลจริงฮะ accrual or matching concept กูไล่หน้าดีหรอพอพยาบาลจริงๆยามเนาะแต่ส่วนนี้เรา number 2 number 2 อ่ะ prudence concept number 2 อ่ะ concept เลย prudence concept เนาะ prudence concept สุดาก็จะรอมารู้ดีกว่าเนาะกูเรียนสุดไล่เด็ก financial statement นี่มา solution มารู้ asset ดีอินแกนดี ทาริชีเนาะปีน liability expense ดีไอ้ลงมือซีเนี่ยมารู้ว่าลงงานนี่เดียวไปสั่งทาร์ asset ดีอินแกนดี ทาริโกมารู้ว่าปูบีโอไม่จ่ายเนาะ expense ดี liability กูเลยมารู้ว่าชอบีโอไม่จ่ายเอา
Now number four ga consistency concept. Number 4 ga le consistency concept. No consistency concept so la ga tani a phi ko ri sayin ye swae de a kha ma no di financial statement ni ko ye swae de a kha myo ma so lo shi yin ma ro ri di ye swae lite de financial statement ni ha ba phi ya ma le so yin tat hne ne tat hne nine shin ne a kha ma reliable comparison phi ya ဟုတ်ပြီနော်အဲ့တော့အဲ့လိုမျိုး reliable comparison ဖြစ်ဖို့အတွက်မတို့ကစရင်းရေးဆွဲတဲ့အခါမျိုးမှာ same method တွေကိုပဲသုံးကြည့်ရမယ် consistent ဖြစ်ရမယ်နော်ဥပမာအားဖြင့်ဆိုရင်မတို့က depreciation တွက်တယ်ဆိုပါစို့နော် depreciation တွက်တယ်အဲ့တော့ depreciation တွက်တဲ့အခါမှာအရင်နှစ်ကတော့ကမတို့က depreciation ကို straight line နဲ့တွက်ခဲ့နော်ဒီနှစ်လဲကြာရောမတို့ကနော် straight line နဲ့မတွက်တော့ဘဲနဲ့ reducing balance method ကိုပြောင်းပြီးတော့တွက်လိုက်တယ်ဒီလိုဆိုရင်အမားတို့ရဲ့ financial statement တွေကိုနှိုင်းရှင်တဲ့အခါမှာအရင်နှစ်နဲ့အခုနှစ်ကိုနှိုင်းရှင်ရင်အမားတို့ရဲ့ဒီ financial statement ကြီးက reliable ဖြစ်ပါဦးမလားမဖြစ်နိုင်တော့ဘူးဘာကြောင့်လဲသုံးထားတဲ့ method တွေမတူညီတဲ့အတွက်ကြောင့်မဟုတ်လို့နှိုင်းရှင်လို့မရနိုင်တော့ဘူးလေဟုတ်တယ်เนาะအဲ့တော့ဒီလိုမျိုးနှိုင်းရှင်တဲ့အခါမှာ reliable comparison ဖြစ်ဖို့အတွက်အမားတို့ကဘယ်လိုမျိုးတွေကိုသုံးပြရမလဲဆိုရင် same method တွေကိုပဲသုံးပြရနော်ဒါဟာဆိုရင်မတို့ဘာ concept ကိုလိုက်နာတာလဲဆိုရင် consistency concept ကိုလိုက်နာတဲ့ဒီပေါ်တည်းရမယ်เนาะကဲဒါက number 4 now number 5 concept ကမတို့ substance over form concept ဟုတ်ပြီเนาะ number 5ကSubstance over form concept ကဲ Substance over form concept ဆိုတာကကြတော့သူကဘာကိုဆိုလိုတာလဲဆိုရင် substance เนาะလက်ရှိကိုသူကအဓိကသတင်းသွင်းပြနေတာเนาะမားတို့တွေကเนาะ legal rate တွေနဲ့နှိုင်းရှင်တဲ့အခါမျိုးမှာဆိုလို့ရှိရင်မားတို့ကလက်ရှိကိုပဲယူပြီးတော့သတင်းသွင်းပြနေတာเนาะမြင်သာအောင်ပြောရလို့ရှိရင်ဥပမာအဖြစ်မားတို့ကเนาะ depreciation short တယ်ဆိုပါစို့เนาะအဆောက်အဦတစ်ခုကိုမားတို့ depreciation short တယ်နော် legally အနေနဲ့သတ်မှတ်ပေးလိုက်တာကဒီအဆောက်အဦရဲ့နော် depreciation short ဖို့အတွက်ကိုမတို့ကို120သတ်မှတ်ပေးလိုက်တဲ့ဆိုပါစို့နော် 120 သတ်မှတ်ပေးလိုက်တယ်ဒါက legally အနေနဲ့ legal rate ပေါ့နော်ဒါပေမဲ့တကယ်တမ်းကျတော့ဒီအဆောက်အဦဟာဆိုလို့ရှိရင်10နှစ်သက်တမ်းပဲခံတော့မယ်ဆိုရင်မတို့တွေကနော် accountant တယောက်အနေနဲ့ကိုယ်ကစရင်းရေးဆွဲတော့မယ် depreciation short တော့မယ်ဆိုရင်မတို့ကဘာကိုပဲဦးစားပေးရမလဲဆိုရင်လက်ရှိကိုပဲဦးစားပေးပြီးတော့ဒါ10နှစ်နဲ့ပဲတွက်ရမယ်နော် legal rate က120လို့သတ်မှတ်ထားပေမဲ့အဆောက်အဦရဲ့တကယ်ခံနိုင်တဲ့သက်တမ်းဟာ10နှစ်ပဲရှိတော့တယ်ဆိုရင်မတို့ကဒီ10နှစ်သက်တမ်းကိုပဲယူပြီးတော့ depreciation ရှော်ရတော့မှာနော်အဲ့တော့ဒါဟာဘာကိုပြောတာလဲဆိုရင် legal rate နဲ့နှိုင်းရှင်လာရင်မတို့ကလက်ရှိ substance ကိုပဲယူလိုက်တာဟာဘာ concept ကိုလိုက်နာတာလဲဆိုရင် substance over form concept ကိုလိုက်နာတဲ့သဘောတရားလေးပါနားလည်မယ်เนาะကဲဒါဆိုရင် now number 6เนาะ number 6ကကြတော့ materiality materiality concept ဟုတ်ပြီเนาะ materiality concept materiality concept ဆိုတာကကြတော့မားလို့တွေကစရင်းရေးဆွဲတဲ့အခါမှာ financial statement တွေမှာမေ့ကျန်နေတာတွေမှားတာတွေဒါမျိုးတွေရှိနိုင်တယ်နော်အဲ့တော့ဒါမျိုးတွေရှိတဲ့အခါမှာကိုယ်ရင်းရေးဆွဲပေးလိုက်တဲ့ financial statement ကိုအသုံးပြုတဲ့သူတွေကဒီ financial statement တွေကိုကြည့်ပြီးတော့သူတို့ကအရေးပါတဲ့ဆုံးဖြတ်ချက်တွေကိုသူတို့ကချရတာ
Accounting concept, accounting concept, accounting concept, no, Maru Hudima, Leshi Tongi concept de Bono, Atomia Nere concept de Suino Marutima, Bari Tonya Le Suin, Accurate or Matching concept she may, Prudent concept she may, now Consistency concept she. How we know? We don't who are Maru Hu Leshi, Tonya Nere concept de Bono. Yani no, okay, at all, accounting concept lady good. Nale Mesuni, Maru Aku di Nick, no, di Nick to Ame, Ting Nanzali, a young woman, Sabino, Yoya. No, at all, di Nick in Bimaga, Maru accurate and prepayment. No, at all, Iniama accurate. Accurate Sura Maru Pago, Yora Le Suro, Iniama, Jen Sure, the body Yali. Nali Matabiba. Prepayment sura ga ja ro maru chu su de tbo dia li ba hobi no ero accurate and prepayment accurate sura ga jin su de tbo dia prepayment sura ga chu su de tbo dia hobi no ke ero di accurate and prepayment ni ga maru ga financial statement ni di yi swe de akha myo ma so lo shin yin maru ri no Korea definition statement de ma so lo shin maru ga income ni expense ni dha ri ba me ni haut de no dha ri go la pya pi ya ma aelo aelo myo la pya pi de kha myo ma so yin di income ni expense ni ha so lo shin yin no maru ri a ni ne di accurate net prepayment ma belo myo ri sat san mu shi le so da go aku di ma ni la ya ဟုတ်ပြီเนาะ okay, အဲ့တော့ဒီမှာလိုက်ပြီးတော့ရေးလိုက်မယ်เนาะအဲ့တော့ဒီမှာလေ့လာရမယ့်အကြောင်းရင်းက number 1 เนาะ number 1 က accrue expense ဟုတ်ပြီเนาะတခါလေးရေးလိုက်မယ်เนาะပြီးမှအမှတစ်ခုချင်းစီရှင်းပြပေးမယ်เนาะ accrue expense prepay expense accrue income prepay income hobi no a lo di ma ma ro le la ya ma a long de ku ba accrue expense prepay expense accrue income prepay income no အဲ့တော့ဒ ီ နေရာ မှာ accrue accrue ဆိုတာ ဘာ လို့ ပြောခဲ့လဲ ကျန် ဆိုတဲ့ သဘော တရား ဟုတ်ပြီ เนาะ accrue ဆိုတာ ဘာ လဲ ကျန် ဆိုတဲ့ သဘော တရား အဲ့တော့ accrue က ကျန် တာ expense ဆိုတာ က ရိတ် တွေ เนาะ အဲ့တော့ ရိတ် တွေ ဆိုတော့ မားတို့ လုပ်ငန်း က နေ ပေး ရတာ ပေါ့ ရိတ် ဆိုတာ ဟုတ် တယ် เนาะ ကိုရီးယား အနေနဲ့ လုပ်ငန်း ဘက် က နေ ပဲ ကြည် ရတာ လी အဲ့တော့ ရိတ် ဆိုတာ ဟာ ကို လုပ်ငန်း က နေ ပေး ရတာ အဲ့တော့ the yate ကြီး ကြံ ခဲ့ တာ ဖြစ် တဲ့ အတွက် ဒါ ဘာ ကို ပြော တာ လဲ ဆို ရင် the yate ပေးရန် ကြံ ဟုတ် ပြီ เนาะ accrue expense ဆိုတာ မားတို့ ဘာ ကို ပြော တာ လဲ ဆို ရင် the yate ပေးရန် ကြံ เนาะ okay နောက် တစ် ခု က prepay prepay ဆိုတာ ဘာ လို့ ပြော ခဲ့ လဲ ကြို ဆို တဲ့ သဘော တရား ဟုတ် ပြီ เนาะ အဲ့တော့ ကြို expense ဆိုတာက ဇယိတ် ဟုတ်လား အဲ့တော့ ကို လုပ်ငန်းက နေ ပြီးတော့ ဇယိတ် တွေကို prepay ကြို ဆို တဲ့ အတွက် ကြောင့် မလို့ ဒါ ဘာ ဖြစ် သွား လဲ ဆိုတော့ ဇယိတ် ကြို တင် ပေး ရမယ် เนาะ prepay expense ဆိုတာ ကို လုပ်ငန်းက နေ ပြီးတော့ ဇယိတ် တွေကို ဘာ လုပ်တာ လဲ ကြို တင် ပေး လိုက်တာ
Okay, now the ku ga accrue income so ro accrue so ra jian na income so ra win win le hout de no a lo income so ra win win ko longan ga ni pi lo ya da no a lo ko longan ga ni ya de win win ri ko accrue so ro jian na phit de twa da ba byo da le so ro win win ri ya yan jian ni de tbo a lo win win ya yan jian Okay, no, the cousin is chased at no, now the cook are prepaid. Okay, prepaid suraga, Joe to read the body. Okay, no, in cancel or win we, hello, win we go go ga yare, prepaid sura, Joe be your yanida, Taja Molo, win we, Joe de ya. Yame no. Aromaro di malila yamaga, a crew expense oye, a crew ga jena, the expense ga the yedi, aro the yedi be and jene adwa, a crew expense ura, the yedi and jen, obino, prepaid expense uro, the yedi go jodin di tara, a crew income uro, win weary ya yen jen, prepaid income uro, win weary go jodin ya tara. Obino, okay, aro. ဒီအကြောင်းအရာလေးလေးခုကိုမအားလို့ပါစပြီးတော့ဒီလာကြရပါเนาะကဲအဲ့တော့ဒါလေးကိုတစ်ချက်ကြည့်ပေးပါမေးစရာရှိမလားเนาะတစ်ချက်ကြည့်ပေးပါဒီရင်မကဒီအကြောင်းအရာလေးတွေကိုတစ်ခုချင်းစီကိုအသေးစိတ်ပြန်ပြီးရောရှင်းပြပေးပါเนาะအဲ့တော့ဒီအရာလေးလေးခုကိုနားလည်မလား Okay, Yame so yin, maga, the kujin zigo, a daisy lithium machine beba me, get that so yin, number dig. Okay, number diga, maruba, down yali le so yin, a crew face band. How we know number the lila yama ba down yali le suro accrue expense. Okay, ero accrue sura ga jena expense ga the ye de go be yama pite adwe the ye be yen jen. The kare adwe be yi ha meno the ye be yen jen. Okay, dali go nin dan lo ma ga uba ma li ne piya be meno. Ero di ma ma ro sa yin ye sui re ne. Okay, okay. Maro saying yes, where in Niga, 1st January, Yani, Sabio, 31st December, Tigu, saying yes, where I am, Subatu. Okay, 1st January, Yani, Sabio, 31st December, Tigu, Maruga saying yes, where I am. Okay, hello, Dineyama, Maruga, expenses, no? Hello, expense, Diga, Dima, by expense, or rent expense. No, rent expense. Na yang gari payaro me. No, ero kolong yang gani biyo na yang gari payaro ma kide dua. Maruga ima no na yang gari u na re kama telago no telago teyane no. Uma apa ni telago teyane maruga shilaza na yang ni subaru. Abi no telago teyane maru benalaza na le. Shilaza, Nayan is Ubadu. Okay, so in Shilaza, Nayan is Uin Maru Bella Biamle, Shia Biam. Okay, no, okay, Eddie Nayanga, Shilaza, Maruga, Pay Tama, Beatty, Lay Suni, Shilla, Piedware, a Tama, Beatty. Okay, no, Shilla, Piedware, a Tama, Beatty, that Pidder Duet, no. Koga da rani wu bi lai da li, ngayang gari wu bi lai de, hou la, ayo, ngayang gari wu bi lai da, chide de ran ha su yin da ba le, expand chide de, maru ga sen yin te me, jabe entry te me su yin, pelu te biya ma le, ran a gao ma, maru jabe, balao le, shi ya. Okay, no, ran a gao ma jabe, ke, mui da ne bi lai da, chide de, maru ye, cash or bank ga ni biyo, mui li chadwa me, Ayo di mama kalau bank lu gaya hilai tu mana? Okay, bank account mah credit belau ke siapa? Kau ni okay, ngaji ngaji umaru pilih hilai deh.
给压力，哎呦，比来看嘛，马路噶，新拉地段人家把路么嘞，看看嘛不，好点喏，哎呦，看看咯，马路老太不能拉啥太臭嘞，老太新拉太臭嘞，好比喏，哎呦，新拉地段嘞，起码压力哦，马路噶，老太新拉把这路么嘞，太比哟臭嘞，好啦，哎呦，老太新拉太臭的，看嘛，注意，马路噶。你那样大的我不能有背起来，新拉弟弟了嘛，背上好不啦？好点喏，哎呦，新拉弟弟嘛，背上皮带拽，然后他新拉上输赢个，马如个赔钱家嘛，抓背么来输赢？第一新拉弟嘞，钱家了嘛，马如个抓比较赔嘛。好比喏，给哎呦，今天天嘛，过里个家了，过龙岩谷生意个的嘛，马如个生意非常美，好啦。哎呦，生意背的起码的 31st December 嘛，马路卡路嘛嘞，生意背嘛，喏，哎呦 31st December 嘛，一啊，嗯，生意背的起码数年，过年一岁啦，啊，整天啥子岁啦，喏，哎呦，你整天啥嘞嘛，马路里 expense， 人 expense 里面马路背来啥个，真的拉啥背里啥吃多哩，新拉啥背里啥吃的。好点喏，哎呦，新拉闸背他嘞，然后看新拉闸噶，马路噶，哪里这么低呀？罗马的，今天过的声音碎嘞，青岛的嘛，么低呀的。好点喏，哎呦，地铁嘛，马路，然后去本地拉闸，建立来收银，里拉闸噶，么低呀的嘞，这个我骗你两口子啦。好点喏，哎呦，里拉闸哈，建立来哎对。哎，你真厉害！你拉咋哈？咋把皮抓来收银？白眼真皮这段马路 ，accrual expense 皮抓来。好比喏，这一个马路白眼真厉害，好比啦，喏，马路个是爷爷说的看嘛，收入新人，未白未一个没几样的，好点喏，所以说个刚领公司的马路个马标个嘞，未白未一个几样，好不马路个七成五个为几样啦，七折多，跟你啥是爷爷说的马路个 expense 收嘞，跟你啥路八样的 ，income 收嘞，跟你啥路八样的。好比喏，我背啊，没背啊，我马路啊，没进步。个人生意嘞嘛，也是啊，生意嘞，等你上楼，心里也美；背的啊，生意嘞，等你上楼，背里也美。然后马路把公司股来拿了来收银 ，accrual 哦，没钱公司股来拿了路就变了。好比喏，哎呦，啊，库马路啊，的公司股来拿嘞，你嘞把路变了嘛嘞，等你上楼，背啊，马路 expand 股也变了嘛。好比喏，给哎呦，真的啥拢比啊，比啊比啊嘛，现在哎对，啊，古地嘛，马路个本来拉闸的是的嘞，新拉闸的是的啦，现在哎对，现在里拉闸个马路牌路比啊拢嘞，这一天嘛，多比多，太帮太比啊拢嘛，哦，好点喏，给哎呦，这一天嘛，多比帮太比加呀嘛，就咯，这一个家咯，马路个 rent 喏 ，rent 你嘞，现在哎对，咱们路马路 rent 啊高嘛，所以。在一点股抓包呢，哎呦 ，expense 的内差个马路旁内差嘞，这边内差，哎呦，包太紧，马路个塞一堵堵太阳嘛，好不啦？好点喏，哎呦 ，rent 啊高嘛，马路这边塞嘛，抓车特别阿美，不老来速度，里拉闸皮的一段，里啊抓特别阿，好比喏，给，然后因 rent 啊高嘛，这边塞嘛，马路个里啊抓特别的，好比。哎，银行里边个人个，我一背来个，所以喏 ，bank 啊，你 credit 手里个呀，生意太厉害。啊，古地嘛个，马路啊，我没背啊，对不对？那我们天家嘛背啊嘛。哎呦，今天天嘛，我啊，这一表现嘞，哎，多少个马路个 ，grandma 多比帮太背来个，不生么拖呀背个，皮带多马路他个，背人见俺奶奶，把皮多么嘞 ，accrue a span， 好比喏。Accrue expense 高嘛，马路个 credit side 嘛，不老多特别样嘞，是咯，利呀多特别样嘞。好比喏，这个人回答呢，没别样的物理，哎，对咱们路马路个 rent 嘛，咯，这边 side 嘛，铁路呀嘞，他边没回没别样的嘞，哎，对，别样是安尼嘞 ，accrue expense 高嘛 ，credit side 多特别样，喏。把张 credit side 多特别啊！来说，我都都也在内场呢，来心里心里就有压力，喏。accrual expense 咯，这一点别人心里也好不啦。
เนาะเออแล้วจะยิ่งดิปี้อย่างเจนเนี่ยဆိုတော့ကိုကပေးရမှာလေတနည်းအားဖြင့်ဆိုလို့ရှိရင်ပေးเสียအကျွေးရှိနေတဲ့သဘောဆိုတော့ liability သဘောမဟုတ်ဘူးလားဟုတ်ပြီเนาะအဲ့တော့ liability ရဲ့နေချာဘာနေချာလဲ credit နေချာဒါကြောင့်မလို့မားတို့ကဇယိတ်တွေပေးရင်ကျန်နေတာဖြစ်တဲ့အတွက် accrue expense ကောင်းမှာ credit side မှာသွားပြီးတော့ဖြစ်ပြရရမယ်เนาะကဲအဲ့တော့အခုဒီမှာဆိုရင်မားတို့က accrue expense တွေနဲ့ပတ်သက်ပြီးတော့เนาะဒီလိုမျိုးတွေဖြစ်လာခဲ့ပြီဆိုရင်မားတို့က debit entry ဘယ်လိုတွင်းတာလဲဆိုတာလေးကိုဒီမှာတခါတည်းပြောပြပေးခဲ့မယ်เนาะအဲ့တော့ debit entry တွင်းတာဟုတ်ပြီเนาะအဲ့တော့ဇယိတ်တွေပေးရန်ကြံနေတာဖြစ်တဲ့အတွက်မားတို့ကဇယိတ်တွေထပ်ပြီးတော့ပေါင်းထည့်ပေးရမှာပေါ့เนาะဒါကြောင့်မို့လို့သက်ဆိုင်ရာ expense account ဟုတ်ပြီเนาะသက်ဆိုင်ရာ expense account မှာမားတို့ဘာဆိုင်လဲ debit side ဘာဖြစ်လို့လဲ expense ရဲ့နေချာ debit နေချာလေအဲ့တော့ဇယိတ်တွေကိုသွားပြီးပေါင်းထည့်နေတာဖြစ်တဲ့အတွက် side to မှာပေါင်းလို့ရမှာအဲ့တော့ debit side မှာမားတို့ကသွားပြီးတော့ပေါင်းထည့်ဟုတ်ပြီเนาะအဲ့တော့သက်ဆိုင်ရာ expense account မှာ debit side ကဲဒီနေရာမှာမားကတခါတယ်နောက် final account တွေကိုပို့တယ်เนาะစာရင်းပို့တာကိုပါမားတခါတယ်ချိတ်ဆက်ပြီးတော့ပြောပြပေးခဲ့တယ်เนาะအဲ့တော့အခုမားတို့က expense တွေ income တွေဆိုတာဟာမားတို့ final account တွေမှာဆိုရင်ဘယ် account မှာပြပြရတာ expense တို့ income တို့ကိုပေါ်ပြပေးရတာကမားတို့ statement of profit or loss မှာပြပြရတာဟုတ်ပြီလားဟုတ်တယ်เนาะကဲအဲ့တော့statement of profit or loss ရဲ့ expense ခေါင်းစဉ်အောက်မှာမတို့ဘာသွားလုပ်ပေးရမလဲဆိုရင်သွားပြီးတော့ပေါင်းထည့်ပေးရမယ်ဟုတ်တယ်เนาะ debit side ၄အဲ့တော့ဇယိတ်တွေကိုသွားပြီးပေါင်းမှာဖြစ်တဲ့အတွက်မတို့က statement of profit or loss ရဲ့ expense ခေါင်းစဉ်အောက်မှာသွားပြီးပေါင်းထည့်ပေးရဟုတ်ပြီเนาะကဲဒါကသက်ဆိုင်ရာ expense account မှာ debitပြီးတော့တကယ်ငွေထွက်သွားတာမဟုတ်ဘူးအဲ့တော့ပေးရန်စံနေနဲ့ရှိနေမှာเนาะဒါကြောင့်မို့လို့ accrue เนาะ accrue expense account မှာမတို့ဘာဆိုင်လဲ credit side เนาะအဲ့တော့ accrue expense ဆိုတာဇယိတ်တွေပေးရန်စံနေတာဟုတ်လားအဲ့တော့ဇယိတ်တွေပေးဖို့စံနေတာဖြစ်တဲ့အတွက်တနည်းအားဖြင့်ပူကအကျွေးတင်နေတဲ့သဘောเนาะသူတို့ကိုပေးစရာရှိနေသေးတာเนาะအဲ့တော့အကြောင်းမို့လို့ဒါအကျွေးတင်နေတဲ့သဘောတရားဖြစ်တဲ့အတွက်မတို့ကကိုယ်ရေဒီစာရင်းပိတ်တဲ့အခါမှာဆိုရင်မတို့က final account ကိုသွားရင် statement of financial position ကိုပို့ပေးရတယ်။အဲ့ဒီမှာမတို့ကဘာအနေနဲ့သွားပို့ရလဲဆိုတော့ပေးရန်ရှိဖြစ်တဲ့အတွက်ကြောင့်လို့နော်။သူများကိုကအကျွေးတင်နေတာလေ။အဲ့တော့ပြန်ပြီးဆက်ရမယ်သဘောပေါ့။ပေးရန်ရှိသဘောတရားဖြစ်တယ်။ payable သဘောတရားဖြစ်တယ်။ဒါကြောင့်မို့လို့မတို့က current liability မှာသွားပြီးတော့ပြောဟုတ်ပြီเนาะကဲဒါဟာဘာကိုပြောတာလဲဆိုရင်မတို့ accrue expense နဲ့ပတ်သက်ပြီးတော့ပြောခဲ့တာเนาะအဲ့တော့ accrue expense ဆိုတာဇယိတ်တွေပေးရင်ကျန်တာเนาะအဲ့တော့ဇယိတ်တွေပေးဖို့ကျန်နေတာဖြစ်တဲ့အတွက်အဲ့ဒီဇယိတ်တွေကိုဘာလုပ်ပေးရမလဲထပ်ပေါင်းထည့်ပေးရမယ်เนาะဒါကြောင့်မို့လို့သက်ဆိုင်ရာ expense account မှာ debit เนาะတကယ်ငွေထွက်သွားတာမဟုတ်သေးဘူးအဲ့တော့ပေးရန်ရှိအနေနဲ့ပဲဖြစ်တဲ့အတွက် accrue expenseဇယိတ်ပေးရန်ကျန် account မှာမတို့က credit side သွားပြီးတော့ပြီးပြရရမယ်เนาะကဲဒါက accrue expense နဲ့ပတ်သက်တာเนาะကဲနောက်တစ်ခုကမတို့ expense ကိုနောက်ထပ်တစ်ခုနေနဲ့ဆက်သွားမယ်เนาะကဲနောက်တစ်ခုက number 2ဘာလဲဆိုတော့ prepayment expenseဟုတ်ပြီเนาะနောက်တစ်ခုကဗာလဲ prepaid expense အဲ့တော့ဒီနေရာမှာဒီမှာလိုပါတခါတည်းထည့်ရေးခဲ့မယ်เนาะ prepaid expense ဆိုတာ prepaid ဆိုတာဒါဘာသဘောတရားလဲကြိုဆိုတဲ့သဘောတရား expense ကဇယိတ်တွေပေးရမှာဟုတ်လားအဲ့တော့ဇယိတ်တွေကို prepaid ဆိုတော့ကြိုဆိုတော့ကြိုတင်ပြီးတော့ပေးထားတာအဲ့ဒီတော့ဇယိတ်ကြိုတင်ပြီးဟုတ်ပြီเนาะကဲဇယိတ်ကြိုတင်ပေးဒါလေးကိုလည်းနားလည်လွယ်အောင်ပါကစောစောကားလိုပဲဥပမာလေးနဲ့ပြောပြပေးမယ်เนาะ
First January ni sa piyo maro 31st December chi sayin ye twe me. Hau bi no. Ero di niya ma le expense de twe maro ga rent expense. Hau bi no. Nga yan ga re wo maro ga pe chi de. Ke ero di nga yan ga re wo pe chi wo twa ga maro ga te la go belao ne le so ro te ya ne. No. Te la go te ya ne maro ben ne la za nga lai le. ชิลาซาหาไล่เด้เอาพี่เนาะตะลาโกตะยาเนี่ยชิลาซาหาไล่เด้ด้วยบลาวขึ้นตัวเลยชิยาเอาพี่เนาะชิยาปี้ชิยาเอริตะลาโกตะยาเนี่ยชิยาปี้ชิยามาโกมารูกะเทอะเฉิงมาหายังกะโกปี้เลยสุญิซะกระเดะกะเนาะซะหาได้อะเฉิงมากระเดะกะมารูกะหายังกะโกปี้ชิไล่เด้เอาพี่เนาะโอเค สร้างหาได้เฉิงกระเดะก็หายังกะกูปี้ฉิไล่เดสุรเนาะโปรไฟล์เจนนวารีมาสร้างหาได้ชิลาซาเอริชิลาซาโกสร้างหาได้เฉิงมากระเดะก็ปี้ฉิไล่จ้ะผิดแต่ด้วยมารู้เยแบงค์แอคเคาท์มาเดบิตไซด์บลาวตวินยามะเลยชิยาเอาพี่เนาะเออมวยปี้ไล่จ้ะผิดแต่ด้วยมารู้เยแบงค์แอคเคาท์มาเครดิตไซด์บลาวเลยชิยา ยามเนาะโอเคมารุก็ดาสร้างหาได้เฉิงมากระเดะก็บาลงไล่จ้ะเลยปี้ฉิไล่จ้ะโอเคဟုတ်ပြီဒါဆိုရင်ငားရန်ထားတဲ့တက်တန်းဟာရှင်းလဖြစ်တဲ့အတွက်ရှင်းလပြည့်သွားတဲ့အချိန်မှာမารุဘာလုပ်မလဲနောက်ထပ်တက်တန်းဆက်ပို့မှာပေါ့ဟုတ်တယ်เนาะโอเคအဲ့တော့နောက်ထပ်ရှင်းလထပ်ငားမယ်မารุဟုတ်ပြီเนาะโอเคနောက်ထပ်ရှင်းလမารุထပ်ငားတယ်เนาะအဲ့တော့နောက်ထပ်ရှင်းလထပ်ငားတာဖြစ်တဲ့အတွက် มารุก็ง้าได้เฉิงมาบาลุกะแหละซ้าง้าได้เฉิงมาตะคาได้ชิลลาซาโอ้ปี้ไล่จ้ะผิดแต่ตัวดีชิลลาถ่าง้าได้เฉิงบ่เนาะซาจุ๊กชุบได้เฉิงมาบาลุกะแหละแทบพี่รอมารุก็ดีมางวยแทบพี่เนาะเออโหงวยตาแทบพี่ล่ะผิดแต่ตัวมารุเย rent account มาเจบิชิลลาซาผิดแต่ตัวชิยาแทบพี่เลยเนาะ bank account မှာ credit ဘယ်လောက်လဲရှိရမတို့ကရှင်းလာကိုစပြီးတော့ငှားတဲ့အချိန်မှာအပြစ်ပေးချီတာဖြစ်တဲ့အတွက်เนาะရှင်းလာပြည့်သွားတဲ့အခါမှာနောက်ထပ်ထပ်ငှားတယ်အဲ့ဒီနောက်ထပ်ထပ်ငှားတဲ့အချိန်မှာလဲတခါတည်းဒီရှင်းလာစာကိုပေးချီလိုက်တာဟုတ်ပြီเนาะโอเคအဲ့တော့အခုနှစ်ကုန်တဲ့အချိန်မှာမတို့ကဘာလုပ်တော့မလဲစည်ရင်းတွေကိုပိတ်တော့မယ်ကဲ အဲ့တော့နှစ်ကုန်တဲ့အချိန်မှာမတို့စည်ရင်းပိတ်မယ်ကြည်ရအောင်နှစ်ကုန်စည်ရင်းပိတ်တဲ့အချိန်မှာမတို့ရဲ့ year end date က31st December เนาะအဲ့တော့31st December မှာ year end date ရောက်လာပြီကဲမတို့စည်ရင်းတွေပိတ်အဲ့တော့စည်ရင်းပိတ်မယ်ဆိုရင်ကြည်ကြည်အောင်မတို့ကဒီနှစ်ထဲမှာရရိတ်တွေကိုပေးချေထားတာလားเนาะကိုယ်တွေစည်ရင်းရေးဆွဲတာက 1st January ကနေစပြီးတော့31st December အထိ12လကစည်ရင်းဆွဲတာเนาะအဲ့တော့12လကစည်ရင်းဆွဲတာမှာမတို့အခုဒီနှစ်ထဲမှာပေးချေထားတဲ့ rent expense ကဘယ်နှစ်လားသာရှိလဲကြည့်ကြည့်ပါဦးဘယ်နှစ်လားသာရှိနေလဲဆိုရင်မအားတို့ရှင်းလရှင်းလနှစ်ခါသာပေးချေထားတယ်မဟုတ်ဘူးလားဟုတ်တယ်เนาะအဲ့တော့ရှင်းလရှင်းလနှစ်ခါပေးချေထားတယ်ဆိုတော့မအားတို့ဆက်6လသာကြီးပေးထားတာမဟုတ်ဘူးလားဟုတ်ပြီเนาะအဲ့တော့ကိုတွေကဒီနှစ်ထဲမှာစည်ရင်းဆွဲတာဖြစ်တဲ့အတွက် 10နှစ်စာပဲအိမ်စမ်းပြပေးရမှာလीအဲ့တော့အခုပတ်စံပေးထားတာကမအားတို့ကဘယ်နှစ်လားသာပေးထားလဲ 6လသာကြီးပေးထားတာဖြစ်တဲ့အတွက်နောက်နှစ်အတွက်ကိုပါကိုကကြိုပြီးတော့ပေးထားတယ်ဖြစ်သွားတယ်အဲ့တော့7လသာပဲပေးရမှာကို6လသာပေးထားတယ်ဆိုတော့မအားတို့ဘယ်နှစ်လားပို့ပြီးပေးထားတာလေးလသာပို့ပြီးတော့ပေးထားတာဟုတ်ပြီเนาะအဲ့တော့နောက်နှစ်အတွက်ကိုလေးလသာကိုမအားတို့ကပို့ပြီးတော့ပေးထားတာဖြစ်တဲ့အတွက်ဒီလေးလသာဟာဘာသဘောတရားဖြစ်သွားလဲဆိုရင် จูดินเปย์ปรีเพย์เอ็กซ์แพนဖြစ်သွားတယ်။ညာလည်းမယ်เนาะကဲဒီလေးလားသာဟာမတို့ဘာသဘောတရားဖြစ်သွားလဲจูดินเปย์ปรีเพย์เอ็กซ์แพนဖြစ်သွားတယ်။ဟုတ်ပြီเนาะကဲအဲ့တော့ဒီမှာဆိုလို့ရှိရင်မတို့က
ကိုယ်တွေကစာရင်းပြပေးရမှာလားဆန်းနှလားစာပဲပြပေးရမှာလေဟုတ်လားအဲ့တော့အခုပေးထားတာကစက်6လားစာကြီးဖြစ်နေတာဖြစ်တဲ့အတွက်ဒီ4လားစာကိုမအားတို့ဘာလုပ်ပေးရအောင်ပြန်ပြီးတော့ထည့်ထုတ်ပေးရအောင်ဟုတ်ပြီနော်ကဲအဲ့တော့စာရင်းထဲကနေမအားတို့သွားပြီးထည့်ထုတ်မှာဖြစ်တဲ့အတွက်မအားတို့ ဟုတ်ပြီနော်ကဲအဲ့တော့လေးလားစာကိုဖယ်ထုတ်မှာဖြစ်တဲ့အတွက်ရန်အကောင့်မှာမအားတို့ဘာစိုက်သွားသွင်းပေးရမလဲဆိုရင်အက်စပန်စ်ရဲ့နေချာဒက်ဘစ်နေချာမအားတို့ပေါင်းရင်မလုပ်တယ်စိုက်အတူတူထည့်ရတယ်အခုမအားတို့ကဖယ်ထုတ်ချင်တာဖြစ်တဲ့အတွက်ဘာလုပ်ပေးရအောင်လဲပြောင်းရင်ပေးရအောင်ပါဒါကြောင့်ရန်အကောင့်မှာမအားတို့ကခရက်ဒစ်စိုက်မှာသွားပြီးတော့ပေးပေးရမယ်ဘယ်လောက်လဲဆိုရင်4လားစာဖြစ်
ยาเมเนาะแกဒါက16လကြီးပေးထား16လကြီးပေးထားမိတာဖြစ်တဲ့အတွက်မတို့ကဘယ်နှလားပို့နေလဲ၄လားပို့နေဟုတ်တယ်เนาะအဲ့အတွက်ကြောင့်မလို့ဒီ၄လားသာကိုဒီနှစ်နဲ့သက်ဆိုင်ခြင်းမရှိဘူးလေနောက်နှစ်အတွက်ကြိုးပေးထားတာဖြစ်တဲ့အတွက်ဘာလုပ်လိုက်လဲ ၄လားသာကိုမတို့ကဖယ်ထုတ်လိုက် ဟုတ်ပြီအဲ့တော့ဒီလေးလာတာဟာတရိတ်တွေကနေဖယ်ထုတ်လိုက်ပေမဲ့တကယ်တမ်းကျတော့ကိုကပတ်စံမှာပေးပြီးသားလေဟုတ်တယ်เนาะအဲ့တော့ဒီပတ်စံကြီးကမအားလို့စီကိုပြန်ပြီးဝင်လာတာမျိုးမဟုတ်ဘူးဒါကြောင့်မလို့မအားတို့ကဘဏ်ကက်ရှော့ဘဏ်ကိုသွားလို့မရဘူးเนาะအဲ့တော့ဒီပတ်စံဟာဆိုရင်တနည်းအားဖြင့်ဒါကိုလုပ်ငန်းရဲ့ပိုင်ဆိုင်မှုပဲဖြစ်နေတာမဟုတ်ဘူးလားမအားလို့ပိုင်တာပဲလေကြိုပ
Maru Pasai Twin Biam Le, Jabri Saima Twa Twin Biam Le, Yala. How we know? Get Pada Jabri Sai Chile, since I see ya. We better have so in Korea, Jordan be like that. No, Jordan be like that, Peter Edward, the knee are him, four percent. Go long a year, five times. How we know? Hello, Maru long a year, five times, who Peter Edward, the knee are him, giant, see the body up in the hand, who be a young miss with the body up in. Hello, receive a Peter Edward, receive a so in the valley, accept. No, Edward Dumbro Maru, essay in nature, die, they must win the alley, Jabri Saima, be the alley. Prepaid expense is better. No, the Jordan Pillay in Maru Sayim Pandu Maruga dimas, the yay they go palo chinale, yam biro, peto china. How they know? The yay they go jodin be like that, hidden to a palo. The Uma lima dimele, lila da jo be like that, so ro palo chine, eri lila da go maruga, peto yam. He's mean that the sign jim machine, the yay they go maruga, yam be peto yam, hidden a duet. That sign ya, a spans a god. How we know? That's not your expense account, ma. Yeah, me pay to that. She did do a maruka side when we are there. Credit side when we are. How we know? Okay. That's all in. That's not your expense account, ma. Credit side when they so wrote that. Find an account level to check to all this. I have your job again. Eh, or maru. Expense the income. They so ha. Maru pay find an account with wire on it. Statement of profit or loss go toya da. How they know? Ero, statement of profit or loss ye expense ye ma maru ga ba toan lo biya ma le su yin toa bi yo lo biya de. How we know? Credit side toa toya da li. Ero, expense account ma credit side to lo expense ye nature ga debit nature no. Ero, to la ye maru ga debit side ma le tap bao me no chin no piao mien credit side ma toa bi yo su biya. No, ero, statement of profit or loss ma expense counting out ma tuabi yo no bi ya. How we know? Get that ga expense de ma pay thau lai da. Ero alu myo pay thau lai de ne patan ga ya la la lo ma hou bu no. Da chang mo lo ma ro ga prepaid expense. No? Prepaid expense a ni ne. The yay de jodin be like that. Chitta dwa prepaid expense account ma maruga. Jabbi sign ma dwa biyo. Kundi yai.
statement of financial position ကို တွား ပြီး တော့ ပြ ပေး ရ မှာ prepaid expense ဖြစ် တဲ့ အတွက် ဇယိတ် တွေ ကို ကြို ပေး ထား တာ တနည်း အားဖြင့် ကို လုပ်ငန်း က နေ ပတ်စံ တွေ ကို သူ များ ကို ကြို ပေး ထား တာ ဆို တော့ ဤ ငွေ ဟာ ကို လုပ်ငန်း ရဲ့ ပိုင်ဆိုင် ဖြစ် Okay, no, and Yayan she the border ya pit there. Dadamulo, Yayan she receive any name, Maruba, Debbie Sima, maybe there. Uri Pian Yama, pit there to a Ulum, a fine sign who any name, Maruba, they counting Alma, saying Yapi Yale, so in Garan as a counting Alma, saying Yapi. Hobby not, you know, you're late as Indians, he sends our lobby. ဟုတ်ပြီเนาะသူကဒီမှာမအားလို့၄ခုတောင်လေးလာရမှာဒီ၄ခုကလည်းတစ်ခုနဲ့တစ်ခုစဉ်းတူလေးတွေဖြစ်နေတဲ့အတွက်เนาะဒီလိုမျိုးတစ်စဉ်ချင်းစီစဉ်းစားပြီးရင်မအားတို့ဒါမာရွေးမှုမဖြစ်တော့ဘူးရှုပ်လည်းမရှုပ်တော့ဘူးဟုတ်ပြီเนาะကဲဒါဆိုရင်အခုမအားတို့ဒီမှာအကြောင်းအရာနှစ်ခုကိုလေ့လာခဲ့ပြီးသွားပြီเนาะမအားတို့ဘာနဲ့ဘာနဲ့လဲ expense ဆိုတာဟာဇယိတ်တွေပေးရင်ကျန်နေတာဟုတ်တယ်เนาะအဲ့တော့ဇယိတ်တွေပေးရင်ကျန်နေတာဖြစ်တဲ့အတွက်မအားတို့ကဇယိတ်တွေချက်ပေးရမယ်သဘောเนาะဒါကြောင့်မလို့သက်ဆိုင်ရာ expense account မှာမအားတို့ကဒက်ဘစ်ဆိုင်မှာသွားပြပေးရတယ်เนาะတနည်းအားဖြင့်စတေတ်မန့်အော့ပရော့ဖစ်အော့လော့စ်ရဲ့ expense account ဆိုင်အောက်မှာဘာသွားလုပ်ပေးရလဲသွားပြီးတော့ပေါင်းပေးရတဲ့သဘော ဟုတ်ပြီเนาะဒါကမအားတို့ accrue expense ဇယိတ်တွေပေးရင်ကျန်တာဟုတ်ပြီเนาะပြီးရဲ့အခါမှာသူကaccrue expense ဖြစ်တဲ့အတွက်ဇယိတ်တွေပေးရင်ကျန်နေတာအဲ့တော့accrue expense အကောင့်မှာမအားတို့ credit side မှာသွင်းပေးရတယ်ဘာကြောင့်လဲဆိုရင်သူကတနည်းအားဖြင့်ဒါကိုကဇယိတ်တွေပေးရင်ကျန်နေတာဆိုတော့ liability သဘောတရားဖြစ်နေတာဒါကြောင့်မို့လို့ statement of profit or loss ကပြီးပေး expense ကပြီးပေး expense ကကြတော့prepay ဆိုတာကြိုဇယိတ်တွေကိုဘာလို့ထားတာလဲကြိုတင်ပေးထားတာเนาะအဲ့တော့ဇယိတ်တွေကြိုတင်ပေးထားတာဖြစ်တဲ့အတွက်ဒါနောက်နှစ်အတွက်ကြိုပေးထားတာဆိုတော့ဒီနှစ်နဲ့သက်ဆိုင်ခြင်းမရှိဘူးဒါကြောင့်မို့လို့ဘာလို့ပေးရမလဲဒီနှစ်စည်းရင်းတွေကနေပြန်ပြီးထည့်ထုတ်ပေးရเนาะဒါကြောင့်မို့လို့သက်ဆိုင်ရာ expense အကောင့်မှာသွားပြီးတော့နှုတ်ပေးလိုက်တယ်ပေါ့เนาะဖယ်ထုတ်လိုက်တာဆိုတော့expense တွေကနေသွားပြီးတော့နှုတ်ပေးလိုက်เนาะဒါပေမဲ့သူကငွေပြန်ရလာလာမဟုတ်ဘူးဒါကြောင့်မို့လို့prepay expense ဇယိတ်ကြိုတင်ပေးနေတယ်မအားတို့ကဒက်ဘစ်ဆိုင်မှာသွင်းပေးရတယ်ဒါဟာဆိုရင်ကြိုတင်ပေးထားတာဖြစ်တဲ့အတွက်ကိုယ်လုပ်ငန်းရဲ့ပိုင်ဆိုင်မှုပဲဖြစ်တယ်ဒါကြောင့်မို့လို့statement of financial position မှာဆိုရင်မအားတို့က current အခုဆိုရင်မအားတို့အက်စပန်းနဲ့ပတ်သက်ပြီးတော့နှစ်ခုပြီးသွားပြီဟုတ်ပြီเนาะကဲဒါဆိုရင်နောက်ထပ်တစ်ခုအနေနဲ့အင်ကမ်အနေနဲ့သွားကြည့်เนาะကဲဒါဆိုနောက်နံပါတ်3မအားတို့ပါလဲအခုအင်ကမ် accrue income accrue ဆိုတာဘာလဲကျန်တာ income ကဝင်ငွေအဲ့တော့ income ရဲ့သဘောတရားကဒါဝင်ငွေဆိုတော့ကိုယ်လုပ်ငန်းကရမှာဟုတ်လားအဲ့တော့ကိုယ်လုပ်ငန်းကရရမဲ့ဝင်ငွေတွေဟာ accrue ဆိုတော့ကျန်နေတာဒါကြောင့်မို့လို့ဝင်ငွေရရရင်ကျန်တာကဲဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့လေခုနကလိုမျိုးပဲမှာကဥပမာလေးနဲ့ပြောပြပေးမယ်เนาะကဲဒါမအားလို့စရင်ရေးဆွဲတဲ့နှစ် 1st January ကနေစပြီး 31st December အထိစရင်ဆွဲမယ်เนาะ အဲ့တော့အခုဒီမှာကကြတော့မအားတို့ income တွေဖြစ်သွားပြီเนาะအဲ့တော့ income တွေဖြစ်သွားပြီဖြစ်တဲ့အတွက်မအားတို့ငှားရမ်းကပဲ ဒါပေမဲ့ rent receipt ငှားရမ်းကတွေရတာเนาะ
ငါရန်ကမှာမားတို့ကိုလုပ်ငန်းကနေပြီးတော့ငားတဲ့ခါမှာရန်ငားရန်ကတွေပေးရတာရှိတယ်လို့ကိုလုပ်ငန်းကပိုင်ဆိုင်ထားတဲ့အဆောက်အဦးတွေရှိတယ်ဒီအဆောက်အဦးတွေကနေပြီးတော့မားတို့ကခွဲပြီးတော့ငားတယ်ဒီလိုခါမျိုးမှာဆိုလို့ရှိရင်လည်းမားတို့ရန်တွေကိုရစီပြရတာရှိတယ်เนาะအဲ့တော့အခုဒီမှာရန်ရစီဝင်ငားရန်ကရန်တွေပေါ့เนาะငားရန်ကရန်တွေနေမှာကဥပမာမျိုးပြောပြတယ် เนาะแกเอ้อมารุก็งาย่างกาฤดูจ้ะเลยโกยยงแกบ่เนาะโกยดิป่ายสายเนี่ยอ้าวอูโกกูอ่ะงาท่าเลยเนาะเอ้อง่าท่าได้คํามามารุก็แกตะละโกบะลาวเลยตะยาเนี่ยงาท่าเลยเอาพี่เนาะตะละโกตะยาเนี่ยกูอ่ะงาท่าเลยเอ้อง่าได้คํามาบะนะละสา เอาพี่เนาะตะละโกตะยาเนี่ยมารุก็ชิลาสาหาท่าတော့มารุก็บลาวยะมั้ยชิยายะมั้ยเอาพี่เนาะชิลาสาหาท่าတော့มารุชิยายะเอริชิยาโกมารุก็เนาะดีวนเวโกกูอ่ะยะเลยป่ะเนาะดีงายันกากูยะเลยเอลุยะล่ะหาตูโรก็กูโกบะโลปี้เลยส่วนซะบีงายันเนี่ยเฉิงก็นี่ซะบีတော့ดีชิลาสาโกมารุโกชิลาปี้เนี่ยเฉิงมากูอ่ะบาลุเลยสรแล้วตัดสั่นปี้เลย เอาพี่เนาะชิลละปี้ได้เฉยมาตัดสั่นปี้เนาะมารุว่าชิลละตรุโหหาได้ชิลละปี้ตะคาตัวมารุตัดสั่นปี้เนาะเออดิชิลละปี้ได้เฉยมามารุก็ตัดสั่นยาไล่ตาผิดแต่ account มาเดบิตไซด์บลาวแลชิยาเอาพี่เนาะโกโลงงานก็งวยดิยาลาหาโกเออโหงวยดิยาลาผิดแต่ด้วยแบงค์อะเคาท์มาเดบิตชิยาวินแลปี้หิง rent income เนาะงายังก็ยาราผิดแต่ด้วยมารุ rent income account มา credit ชื่ออ่ะเนาะอินคัมเนี่ยณีชา credit ณีชาดิだจังมุโล income นี่โตลาတော့มารุก็credit side มาซื้นไปอ่ะဟုတ်ပြီเนาะแกเออแบงค์ account มา debit ชื่ออ่ะ rent income account มา credit ชื่ออ่ะဆိုပြီးတော့มารุก็ซื้นไปเนาะအဲ့တော့ရှင်းလာတစ်ပြန်ငားတယ် แกရှင်းလာပြည့်တဲ့အချိန်မှာမားတို့ကပတ်စံရလိုက်တယ်။ရပြီးတော့သူတို့ကနောက်ထပ်ပင်လာထပ်ငားလဲဆိုတော့ရှင်းလာထပ်ငားတယ်။ဟုတ်ပြီနော်။แกနောက်ထပ်ရှင်းလာထပ်ငားတယ်။အဲ့ဒီနောက်ထပ်ရှင်းလာကိုတော့သူတို့ကရှင်းလာပြည့်တဲ့အချိန်မှာပေးမှာဖြစ်တဲ့အတွက်နောက်ရှင်းလာပြည့်တဲ့ဒီအချိန်ကြတော့မှသူတို့ကဘာလုပ်မှာလဲပတ်စံပေးတော့မှာ။ เอาพี่เนาะแกเอ้อโกเรซะยิ้นซ้วยได้เนี่ยแท้มามะหุบดอกกูเอ้อมารุก็ดีเนี่ยแท้มาโกเรก็ซะยิ้นซ้วยเลย 1st January ยะนี่ 31st December ที่ซะยิ้นซ้วยล่ะဖြစ်တဲ့အတွက်မားတို့ရဲ့ซะยิ้นပိတ်တဲ့ကာလဟုတ်ပြီเนาะနှစ်ကုန်တဲ့အချိန်မှာမားတို့ကซะยิ้นပိတ်မယ်အဲ့တော့မားတို့ซะยิ้นပိတ်တဲ့ကာလ year end လဲရောက်ရောแกซะยิ้นပိတ်တယ်အဲ့တော့ซะยิ้นပိတ်မယ်ဆိုလို့ရှိရင်ကြည့်လိုက်တဲ့အခါမှာမားတို့ကเนาะကိုယ့်ရဲ့ rent receipt income ဟာဆိုရင်ဒီနှစ်ထဲမှာမားတို့ဘယ်နှလစာရတာလဲရှင်းလာတာပဲရတာလေဟုတ်တယ်เนาะသူကမားတို့ကိုရှင်းလာပြည့်တဲ့အချိန်ကြတော့မှသူကပေးတာဖြစ်တဲ့အတွက်เนาะနောက်ထပ်ရှင်းလာထပ်ငားတာကိုရှင်းလာပြည့်ပြီးအချိန်ကြမှာပေးမှာဆိုတော့နောက်နှစ်ထဲကြမှာသူကပေးတော့တာเนาะအဲ့တော့ဒီနှစ်ထဲမှာမားတို့ကတစ်ချိန်ပဲရသေးတာဖြစ်တဲ့အတွက်ရှင်းလာတာပဲရတယ် เนาะဒါပေမဲ့ကိုရီးယားစာရင်းဆွဲလို့ရှိရင်ငွေပေးငွေယူကိုမကြည့်ရဘူးလေမတို့ကဖြစ်ထုံးမှုကိုပဲကြည့်ရတယ်အဲ့တော့ကိုယ်လုပ်ငန်းကငားရမ်းထားတာဖြစ်တဲ့အတွက်ဒါတနှစ်လုံးစာပဲကိုငားထားတာပဲလေဟုတ်တယ်เนาะအဲ့တော့ဒီတနှစ်လုံးမှာငားရမ်းကအပြည့်ရနေတာအဲ့တော့အခုဒီမှာကသူကရှင်းလာတာပဲပေးရသေးတာဖြစ်တဲ့အတွက်ဒီမှာဂျန်နေတဲ့၄လစာကိုမတို့ကဘာဖြစ်သွားတဲ့သဘောလဲเนาะ လေးလာစာဟာဆိုရင်မားတို့ကျန်နေတာဖြစ်တဲ့အတွက်တမီအားဖြင့်ရရန်ဗာလဲဆိုတော့အခရူအင်ကမ်ဖြစ်သွားတယ်နားလည်မယ်เนาะကဲအဲ့တော့နှစ်ကုန်တဲ့အချိန်မှာစရင်ပိတ်လိုက်တဲ့အချိန်မှာမားတို့ကတနှစ်စာအပြည့်ဖြစ်နေရမှာကိုရှင်းလာစာပဲရထားသေးတာဖြစ်တဲ့အတွက်လေးလာစာကသူကနောက်နှစ်ထဲကျမှာပေါင်းပြီးမှာအဲ့တော့ဒီနှစ်ထဲမှာလေးလာစာပါကျန်နေခဲ့ ကိုယ်မရသေးဘူးပေါ့ဟုတ်တယ်เนาะအဲ့တော့ဝင်ငွေတွေရဖို့ကြံနေတာဖြစ်တဲ့အတွက် accrue income ဝင်ငွေရရင်ကျန်ဖြစ်သွားတယ်ဟုတ်ပြီเนาะကဲအဲ့တော့
ကိုယ်တွေကစရင်ဆွဲတဲ့အခါမှာတနည်းလုံးစာအပြည့်ထည့်အောင်ခဲ့ပြီးရမှာလေ။ကြည့်အဲ့တော့ဝင်ငွေတွေရရင်ကျန်နေတာဖြစ်တဲ့အတွက်အဲ့ဒီအင်ကမ်းကိုမတို့ကမလုပ်ပြရတော့မယ်။သွားပြီးတော့ပေါင်းထည့်ပြရတော့မယ်။ဟုတ်တယ်နော်။ကြည့်အဲ့တော့ รันอินคัมဆိုတော့อินคัมရဲ့နေခြားကเครดิตနေခြားအဲ့တော့မတို့ကဘယ်ဆိုင်မှာသွားထည့်ပေးရမှာလဲครีดิตဆိုင်မှာသွားထည့်ပေးရမယ်ဘယ်လောက်လဲဆိုတော့4,400သွားပေါင်းထည့်ပေးရအောင်ဟုတ်ပြီเนาะကြည့်အဲ့တော့อินคัมအကောင့်မှာ4,400ပေါင်းပေးလိုက်ပြီဆိုတော့မတို့ရဲ့อินคัมကတော့တနည်းလုံးစာဖြစ်သွားတယ် ဟုတ်ပြီเนาะပထမရှင်းလာစာရထားတယ်အခု4လစာကိုသွားပြီးပေါင်းထည့်ပေးလိုက်ပြီဖြစ်တဲ့အတွက်12လစာရသွားပြီဒါပေမဲ့ဒီ4လစာဟာမအားလို့ပတ်စံတကယ်ရလာလားမဟုတ်ဘူးဟုတ်တယ်เนาะသူကနောက်နေ့ကျမှမအားလို့ပတ်စံပေးမှလीအဲ့တော့ဒီနှစ်ထဲမှာပတ်စံမပေးတာဖြစ်တဲ့အတွက်မအားလို့ကဘဏ်အကောင့်မှာသွားပြီးထည့်လို့မရဘူးအဲ့တော့ဘာအကောင့်ဖြင့်ပေးရလဲဆိုတော့ accrue income ဟုတ်ပြီเนาะအခုအင်ကန်ဝင်ငွေရရင်ကျန်အကောင့်မှာဘာစိုက်တွင်ပေးရလဲ debit side တွင်ပေးရတယ်ဘယ်လောက်လဲဆိုတော့400ဟုတ်ပြီเนาะဝင်ငွေတွေသူကရရင်ကျန်နေတာဟုတ်လားအဲ့တော့ရရင်ကျန်နေတာဖြစ်တဲ့အတွက်တနည်းအားဖြင့်ကိုယ်လုပ်ငန်းကနေရမှာကိုယ်လုပ်ငန်းရဲ့ပိုင်ဆိုင်မှု asset အဲ့တော့ asset ရဲ့နေချာနေနဲ့မတို့ကဘယ်ဆိုင်မှာတွင်ပေးရလဲ debit side မှာတွင်ပေးရတယ် ဟုတ်ပြီเนาะကဲဒါဆိုရင် accrue income နဲ့ပတ်သက်ပြီးတော့ debit entry ရေးတာလေးကိုဒီမှာတခါတည်းပြောပြပေးလိုက်မယ်เนาะကဲ debit entry ရေးမယ် accrue income ဖြစ်တဲ့အတွက်ဝင်ငွေတွေရရင်ကျန်နေတာ เนาะအဲ့တော့ဝင်ငွေတွေရရင်ကျန်နေတာဖြစ်တဲ့အတွက်ဒီကိုယ့်ရဲ့ income မှာဘာသွားလုပ်ပေးရမှာလဲသွားပြီးတော့ပေါင်းထည့်ပေးရမှာပေါ့ဒါကြောင့်မို့လို့ သက်ဆိုင်ရာ income အကောင့်မှာဟုတ်ပြီเนาะသက်ဆိုင်ရာ income အကောင့်မှာမတို့ကပေါင်းထည့်ပေးရမှာဖြစ်တဲ့အတွက် income နေချာအတိုင်းဘာစိုက်လဲ credit side ဟုတ်ပြီเนาะ သက်ဆိုင်ရာအင်ကမ်းအကောင့်မှာ credit side အဲ့တော့တနည်းအားဖြင့်ဆိုရင်မတို့ final account ကိုသွားတဲ့အခါမှာဆိုရင် expense တွေအင်ကမ်းတွေကဘယ်ကိုသွားရတာလဲ statement of profit or loss ကိုသွားပြပေးရတာဟုတ်တယ်เนาะအဲ့တော့သက်ဆိုင်ရာအင်ကမ်းအကောင့်မှာပေါင်းထည့်ပေးရတာဖြစ်တဲ့အတွက် statement of profit or loss ရဲ့အင်ကမ်းမှာမတို့ဘာသွားလုပ်ပေးရမှာလဲသွားပေါင်းပေးရမယ် ရမယ်เนาะကဲသက်ဆိုင်ရာအင်ကမ်းကောင်းမှာ credit ပြီးတဲ့အခါမှာတကယ်ငွေရလိုက်တာမဟုတ်တဲ့အတွက်အမားတို့ကဝင်ငွေရရင်ကျန်အနေနဲ့ accrue income အကောင့်မှာမတို့ဘာစိုက်လဲ debit side တွင်ပေးရမယ်เนาะအဲ့တော့ accrue income ဆိုတာကဝင်ငွေတွေရရင်ကျန်နေတာအဲ့တော့တနည်းအားဖြင့်ကိုယ်လုပ်ငန်းကရစရာရှိတာ receive ပဲသဘောတရားပေါ့ ဟုတ်တယ်เนาะလုပ်ငန်းကရရမှာအဲ့တော့လုပ်ငန်းကရရမှာဖြစ်တဲ့အတွက် receive ပဲသဘောတရားဆိုတော့မတို့ကဘယ်ကိုစာရင်းပို့ရမလဲဆို statement of financial position မှာဆိုရင်ရရင်ရှိစာရင်းတွေကမတို့ဘယ်မှာပြရတာလဲ current asset ခေါင်းစဉ်အောက်မှာပြပေးရတာဟာဟုတ်ပြီเนาะတနည်းအားဖြင့်အားသား receive ပဲပေါ့เนาะအားသား receive ပဲအနေနဲ့မတို့က current asset ခေါင်းစဉ်အောက်မှာသွားပြီးတော့ပြပေး ဟုတ်ပြီเนาะကဲဒါဟာ accrue income နဲ့ပတ်သက်တာเนาะအဲ့တော့ accrue income ဆိုတော့ဘာလဲဝင်ငွေတွေရရင်ကျန်တာเนาะအဲ့တော့ကိုယ်လုပ်ငန်းကရရရှိတဲ့ဝင်ငွေတွေရရင်ကျန်နေတာဆိုတော့ဘာလုပ်ပေးရအောင်လဲသွားပေါင်းထည့်ပေးပေါ့ဒါကြောင့်မို့လို့ သက်ဆိုင်ရာ income အကောင့်မှာမတို့ကပေါင်းထည့်ပေးရတယ် credit side เนาะတနည်းအားဖြင့် statement of profit or loss ရဲ့ income ခေါင်းစဉ်အောက်မှာသွားပေါင်းထည့်ပေးပါ เนาะတကယ်တမ်းငွေရလိုက်တာမဟုတ်တဲ့အတွက် accrue income အနေနဲ့เนาะဝင်ငွေရရင်ကျန်အနေနဲ့အမားတို့က debit side မှာစာရင်းသွင်းပေးရတယ်ဒါဟာဆိုရင်ရရင်ရှိတာဖြစ်တဲ့အတွက်ကိုယ်လုပ်ငန်းရဲ့ပိုင်ဆိုင်မှု current asset ခေါင်းစဉ်အောက်မှာသွားပြပေးတယ်
jamin okay daga maru ingan ne patatbi yo patthama takhu bo no accrue ingan no ke da so yin naw tha takhu set twa me ke naw takhu ga ja ro maru ba le ingan ne patatbi yo number 4 number 4 ga prepay ingan ပရီပိတ်အင်ကန်အဲ့တော့ပရီပိတ်အင်ကန်ဆိုတာကကြတော့ပရီပိတ်ဆိုတာကလည်းကြိုဆိုတဲ့သဘောတရားအင်ကန်ကဝင်ငွေကိုယ်လုပ်ငန်းကရတဲ့ဝင်ငွေအဲ့တော့ဝင်ငွေတွေကိုပရီပိတ်ဆိုတော့ဘာဖြစ်လဲကြိုပြီးတော့ရထားတဲ့သဘောအဲ့တော့ဝင်ငွေကြိုတင်ရဟုတ်ပြီနော်ဝင်ငွေတွေကိုကြိုတင်ရထားတာကဲဒါကိုလည်းမကခုနလိုပဲဥပမာလေးနဲ့ပြပေးမယ် ကဲဒါကမအားလို့စရင်ဆွဲတဲ့နှစ်เนาะအဲ့တော့စရင်ဆွဲတာကဖတ်ဇန်နဝါရီကနေစပြီးတော့31ဒီဇင်ဘာထိစရင်ရေးဆွဲတယ်အဲ့တော့မအားတို့ဒီမှာရန်ရစီပဲเนาะရန်ရစီ၅ရန်ကားတွေရတယ်ကဲအဲ့တော့၅ရန်ကားတွေကိုမအားတို့ကတလားကိုဘယ်လောက်နဲ့လဲတရာနဲ့เนาะဘန်နလားသာမအားတို့ငားလဲဆိုရင် 7ล้านงาท่าเลยเนาะเออ7ล้านงาท่าเลยบะลောက်ยะยามเลยมารู้400ยาๆหอบพี่เนาะโอเคเกเออแล้วไอ้งายันกาฤดูเนาะมารู้เนี่ยตะเหมียวโหดงาท่าล่ะดิไอ้งายันกาฤดูกูก็ยาได้เฉยมาบะลูยะเลยสุดแล้วมารู้ก็ซะพี่တော့เนาะงาได้เฉยมาซะยะ ဟုတ်ပြီเนาะအဲ့တော့ရှင်းလာငားတယ်အဲ့တော့မတို့စာချုပ်ထုတ်ကြတယ်ပေါ့ရှင်းလာစာချုပ်ထုတ်တယ်အဲ့တော့စာချုပ်ထုတ်တဲ့နေ့မှာပဲမတို့ကဒီရှင်းလာစာလုံးကိုကိုရပါလို့လိုက်ကြတယ်ကြိုပြီးတော့ရလိုက်တဲ့ဘောဟုတ်ပြီเนาะရှင်းလာစာလုံးကိုရလိုက်တယ်အဲ့တော့ရလိုက်တာဖြစ်တဲ့အတွက်မတို့ကဒီကိုယ်စရင်ဆွဲတဲ့နှစ်စเนาะ first january မှာပဲစငားလိုက်တယ်အဲ့ဒီမှာပဲငွေရလိုက်တာဖြစ်တဲ့အတွက်မတို့ကဒီမှာစရင်သွင်းရင်ဘယ်လိုသွင်းမလဲငားရန်ကားတွေရလိုက်တာဖြစ်တဲ့အတွက်မတို့ရဲ့ bank account မှာငွေတွေဝင်လာမယ်အဲ့တော့ဘန်မှာဂျက်ဘီဘလောက်လဲ7လစာရှိရဟုတ်ပြီနော်ဘန်မှာဂျက်ဘီပြီးတဲ့အခါမှာအင်ကမ်တွေနဲ့ရတာဖြစ်တဲ့အတွက်မတို့ရဲ့ rent income account ဟုတ်ပြီနော် rent income account မှာ credit ဘလောက်လဲရှိရနော် ငားရန်ကရလိုက်တာဖြစ်တဲ့အတွက် income ရဲ့နေချာက credit နေချာ ဒါကြောင့် income တွေတိုးလာတော့ credit side မှာသွင်းပေးရတယ် rent income account မှာ credit ရှိရ ကဲ ဟုတ်ပြီ ဒါဆိုရင်မတို့က 7လစာတစ်ဖြတ်ငားလိုက်တယ် ကဲ 7လစာတစ်ဖြတ်ငားလိုက်တယ် ပြည့်သွားပြီ 7လပြည့်သွားပြီတဲ့အချိန်မှာဘာလုပ်မလဲ နောက်ထပ်တစ်ဖြတ် နော် နောက်ထပ် 7လတစ်ဖြတ်ဘာလုပ်မလဲ ထပ်ပြီးတော့ငားမယ် ဟုတ်ပြီနော်အဲ့တော့နောက်ထပ် 7လတစ်ဖြတ်ထပ်ငားတယ်ကဲအဲ့တော့နောက်ထပ် 7လတစ်ဖြတ်ထပ်ငားတယ်ဆိုတော့ သူကမားတို့ကိုပတ်စံဘယ်လိုပေးရလဲစငားတဲ့အချိန်မှာပေးရမှာမဟုတ်လားဟုတ်တယ်နော်စာချုပ်ချုပ်လိုက်တဲ့အချိန်မှာစပြီးတော့ရှင်းလာစာငားတဲ့အချိန်မှာပေးလိုက်တာဆိုတော့အခုဒီတစ်ဖြတ်မှာလဲသူကဒီလိုပဲ ရှင်းလာစာကိုစာချုပ်ချုပ်လိုက်တယ်မားတို့ကိုတခါတည်းရှင်းလာစာလုံးဘာလုပ်သွားလဲကြိုပြီးတော့ပေးသွားတယ် အဲ့ဒီတော့မတို့ကဒီမှာပတ်စံရလိုက်တယ်အဲ့တော့ငွေရတာဖြစ်တဲ့အတွက် bank account မှာ debit ဘယ်လောက်လဲရှင်းလာစာဆိုတော့ရှိရနော်ပြီးတော့ rent income account နော်ဝင်ငွေရတာဖြစ်တဲ့အတွက် rent income account မှာ credit ဘယ်လောက်လဲရှိရဒီမတို့ကဒီလိုမျိုးရလိုက် ဟုတ်ပြီနော်ကဲ အဲ့တော့ငားရန်ကားတွေရလိုက်တယ်အဲ့တော့မတို့ကနှစ်ကုန်တဲ့အချိန်မှာဘာလုပ်တော့မလဲကိုယ်စရင်ပိတ်တော့မယ်ဟုတ်ပြီနော်ကဲအဲ့တော့နှစ်ကုန်ရရန်လဲရောက်ရောမတို့ဘာလုပ်လဲစရင်ပိတ်တယ်ကဲရရန်စရင်ပိတ်တဲ့အချိန်မှာကြည့်ကြည့်ရအောင်မတို့လုပ်ငန်းထဲမှာရထားတဲ့ဝင်ငွေတွေအင်ကမ်တွေကိုကြည့်ကြည့်လိုက်တော့နော်ကိုယ်စရင်ဆွဲတာက 1st January ကနေ31ဒီဇင်ဘာထိတစ်နှစ်စာစရင်ဆွဲရနော်အဲ့တော့ ဝင်ငွေတွေဟာဆိုရင်လဲမားတို့ဘန်နလာစာရှိနေရမယ်ဒီတစ်နှစ်စာလုံးရှိနေရမယ်အဲ့တော့အခုဒီမှာကြည့်လိုက်တယ်ကိုယ်လုပ်ငန်းကဝင်ငွေတွေရထားတာက7လ8လနှစ်ခါရတာဖြစ်တဲ့အတွက်ဘန်နလာစာရထားတယ်16လစာရထားတယ်
ဟုတ်တယ်เนาะအဲ့တော့ကိုယ်ရေစရင်ဆွဲတာကတစ်နှစ်စာပဲဆွဲပြရမှာလေမတို့ကငွေဘေးငွေယူကိုမကြည့်ဘူးဘာဖြစ်လဲဖြစ်ထုံးမှုကိုပဲကြည့်တယ်လို့ပြောထားတယ်เนาะအဲ့အတွက်ကြောင့်မို့လို့ဒီမှာဈေးတွေကုန်ရင်လဲ ပူနေပြီနောက်နှစ်အတွက်เนาะနောက်နှစ်အတွက်လေးလာစာကြီးကိုမတို့ကဘာဖြစ်သွားလဲပူပြီးတော့ရတာเนาะတနည်းအားဖြင့်လေးလာစာဟာဆိုရင်မတို့ဘာဖြစ်သွားတဲ့သဘောတရားလဲဆိုတော့အဲနောက်နှစ်အတွက်ကိုမတို့ကကြိုတင်ရထားတာဖြစ်တဲ့အတွက်ပရီပေးအင်ကမ်အနေနဲ့ဝင်ငွေကြိုတင်ရဖြစ်သွားတယ်လေးလာစာ ဟုတ်ပြီเนาะသူကဒီနှစ်ထဲမှာမတို့ကစရင်ဆွဲတာ12လပဲဆွဲရမှာလေအဲ့တော့ရထားတာကရှင်းလာတစ်ဖြက်ရှင်းလာတစ်ဖြက်နှစ်ဖြက်ရထားတာဆိုတော့16လပဲအဲ့တော့16လပဲစရင်ဆွဲရမှာဆိုတော့4လကြာကြီးကနောက်နှစ်အတွက်ကိုကိုကအခုလေးကကြိုပြီးတော့ရထားတဲ့သဘောကြီးမဟုတ်ဘူးလားဟုတ်တယ်เนาะအဲ့တော့ဒီလိုမျိုးကြိုပြီးရထားတာကြီးကိုမတို့ကဒီမှာစရင်သွင်းလို့မရဘူးလေအဲ့တော့ဘာလုပ်ပေးရတော့မှာ ဒီဝင်ငွေတွေကြိုတင်ရထားတာကိုမတို့ကကိုယ့်ရဲ့အင်ကမ်ထဲကနေသွားပြီးပြန်ဖယ်ထုတ်ပေးရမယ်เนาะစရင်ထဲမှာကတစ်နှစ်စာဆွဲရင်မတို့တစ်နှစ်စာပဲအတိဖြစ်နေရမယ်เนาะအဲ့အတွက်ကြောင့်မလို့မတို့ကဒီမှာကြိုတင်ရထားတဲ့ဒီ prepaid အင်ကမ်ကိုဘာလုပ်ပေးရမလဲဆိုရင်မတို့ရဲ့အင်ကမ်အကောင့်ထဲကနေသွားပြီးတော့ဖယ်ထုတ်ပေးရအောင်ဟုတ်ပြီเนาะကဲအဲ့တော့ဘယ်လိုဖယ်ထုတ်မလဲဆိုတော့ rent income account မှာမတို့ကသွားပြီးဖယ်ထုတ်မယ်ကဲဖယ်ထုတ်တယ်ဆိုတော့ income ရဲ့ nature က credit nature เนาะအဲ့တော့အခုဒီမှာမတို့က income တွေတိုးလာရင်တော့ credit side မှာသွင်းလိုက်တယ်အခုဘာလုပ်ချင်တာလဲဖယ်ထုတ်ချင်တာဖြစ်တဲ့အတွက်ဗျောင်းပြန်မတို့ဘယ် side သွင်းရအောင် debit side မှာသွင်းပေးရမယ်ဘယ်နှစ်လစာလဲဆိုတော့ 4လစာဖြစ်တဲ့အတွက် 400 ကိုမတို့က debit side မှာသွားသွင်းပေးရ ဟုတ်ပြီเนาะကဲ rent income account မှာမတို့က 8လ 8လနဲ့ 16လစာကြီးဖြစ်ခဲ့တာကိုအခုဒီမှာသွားပြီးတော့ဗျောင်းပြန်သွားသွင်းလိုက်တယ် 4လစာသွားသွင်းလိုက်ပြီဖြစ်တဲ့အတွက်မတို့ရဲ့ rent income account ကတော့12လစာဖြစ်သွားတယ်ဟုတ်ပြီเนาะအဲအဲ့တော့ဒီနေရာမှာเนาะ rent income account ကတော့ပြန်ပြီးဖယ်ထုတ်ပြီးသွားပြီဒါပေမဲ့မတို့ကဒီပတ်စံကိုသူတို့ကိုတကယ်သွားပြန်ပေးလိုက်တာမဟုတ်ဘူးလေအဲ့တော့မတို့ရဲ့ bank account ကနေသွားပြီးထွက်ပြလို့မရဘူး ဟုတ်တယ်เนาะအဲ့အတွက်မတို့ကဘယ်လိုစရင်သွင်းရမလဲဆိုတော့ဒီ၄လစာဟာဆိုလို့ရှိရင်တနည်းအားဖြင့်နောက်နှစ်အတွက်ဝင်ငွေတွေကိုမတို့ကအခုဒီနှစ်ထဲမှာကြိုပြီးရလိုက်တာမဟုတ်ဘူးလားဟုတ်တယ်เนาะအဲ့တော့ဝင်ငွေတွေကြိုတင်ရလိုက်တာဖြစ်တဲ့အတွက် prepaid income account မှာ credit side သွင်းပေးရမယ်ဟုတ်ပြီเนาะအဲ့တော့ prepaid income account မှာမတို့က credit side မှာ 4,400သွားသွင်းပေးရเนาะအဲ့တော့ income ရဲ့ nature က credit nature လေဒါကြောင့်မလို့မတို့က prepaid income ဝင်ငွေတွေကြိုတင်ရတာဖြစ်တဲ့အတွက်မတို့ကဒီ income account မှာ credit side မှာသွားသွင်းပေးလိုက်တာเนาะတနည်းအားဖြင့်ဆိုရင်ဒီဝင်ငွေကြိုတင်ရဟာဆိုရင်ဒါ မတို့ဒီနှစ်ထဲမှာထည့်ရမယ်စရင်မဟုတ်ဘူးဟုတ်လားအဲ့တော့နောက်နှစ်အတွက်ကိုကိုရပါဖြစ်တာလေကြိုပြီးတော့ရလိုက်တာမဟုတ်ဘူးလားဟုတ်တယ်เนาะအဲ့တော့နောက်နှစ်အတွက်ကြိုပြီးရလိုက်တာဆိုတော့တနည်းအားဖြင့်ဒါသူများပတ်စံကြီးကိုကိုကယူထားတဲ့သဘောကိုရဲ့ပိုင်ဆိုင်မှုမဟုတ်ဘူးเนาะအဲ့တော့သူများပတ်စံကြီးကိုကိုကယူထားတဲ့သဘောဖြစ်နေတော့ဒီ၄လစာဟာတနည်းအားဖြင့်သူ့ကိုပြန်ပေးရမှာပေါ့
liability တိုးလာတဲ့အတွက်မတို့ကဘယ် side မှာသွင်းတာလဲ credit side မှာသွင်းပြရတာရမယ်เนาะကဲဒါဆိုရင်မတို့ဒီဟောဒီ prepaid income လေးကို double entry ဘယ်လိုရေးလဲဆိုတာလေးကိုပါဒီမှာတစ်ခါလေးရေးပြပြလိုက်เนาะကဲ double entry လိုက်ရေးလိုက်ပါဦးOkay.
debit entry ga ja raw ma lo ga prepaid income phit de twa win ngwe de chu tin ya tha da a lo di nit na tat sai jin ma shi de twa ma lo ga ba lo ma le ta yin pyan mi phe thauk pe ya ma phit de a twa tat sai ya income account ma twa pi lo phe thauk me no a lo phe thauk me so lo income ye ne cha ga credit ye cha a lo phe thauk ma so lo byang myan debit sai ma win bi ya de a lo tat sai ya income account ma debit no ဒီအခါမှာတနည်းအားဖြင့် sign တဲ့ account ကိုပါတစ်ခါလဲချိန်သွားမယ်အဲ့တော့ income ဆိုတဲ့အတွက်မတို့က income တွေ expense တွေဘယ်မှာပြရတာလဲ statement of profit or loss မှာပြပေးရတာအဲ့တော့ income တွေမှာသွားပြီးတော့ဖယ်ထုတ်ရမှာဖြစ်တဲ့အတွက် statement of profit or loss ရဲ့ income ခေါင်းစဉ်အောက်မှာဘာသွားလုပ်ပြရမလဲသွားပြီးတော့နှုတ်ပြရမယ်ရမယ်เนาะโอเคဒါကတက်ဆိုင်ရအင်ကန်းကောင်းမှာဖယ်ထုတ်လိုက်တာဒါပေမဲ့ဒီငွေတွေဟာတကယ်ပြန်ပေးလိုက်တာမဟုတ်တဲ့အတွက်မတို့က prepay income ဟုတ်ပြီเนาะ prepay income ဝင်ငွေကြိုတင်ရအနေနဲ့မတို့က credit side မှာသွင်းပေးရတယ်တန်ဒီအားဖြင့် statement of financial position မှာဆိုရင်သူကဝင်ငွေကြိုတင်ရထားတာဖြစ်တဲ့အတွက်ကိုယ်ငွေမဟုတ်ဘူးသူများပတ်စံကြီးကိုကယူထားတဲ့သဘောအဲ့အတွက်ကြောင့်မလို့ဒါပေးရန်ရှိအနေနဲ့အမားတို့ကအားသားပေးရတယ်ပေါ့ဟုတ်ပြီနော်အဲ့တော့အားသားပေးပဲပြန်ပြီးတော့ပေးရမယ်ပေးရန်ရှိနေတဲ့အမားတို့ကစရင်သွင်းရမှာဆိုတော့ပေးရန်ရှိတွေကဘယ်ကောင်းစင်အောက်မှာရှိလဲ current liability ခေါင်းစဉ်အောက်မှာမတို့သွားပြီးတော့သွင်းပေးရကြမ်းနေโอเคဒါကမတို့ဝင်ငွေတွေရရန်ကျန်တာတွေဝင်ငွေတွေကြိုတင်ရတာနေပတ်သက်ပြီးတော့ပြောပြပေးလိုက်တာကြည့်ရမလားဒီကြည့်နားလည်မလားတစ်ချက်ပြန်ကြည့်ပေးပါဦးကဲမတို့ဝင်ငွေတွေကြိုတင်ရတယ်ဝင်ငွေတွေရရန်ကျန်တယ်ဟုတ်ပြီနော်ကဲ accrue income accrue income ဆိုရင် accrue ကကျန်တာဟုတ်လား income ဖြစ်တဲ့အတွက်ဝင်ငွေတွေရရင်ကျန်တာအဲ့တော့ရဖို့ကျန်တာဖြစ်တဲ့အတွက်မားတို့ရဲ့သက်ဆိုင်ရာ income ကောင်းမှာဖာလုပ်ပေးမယ်သွားပေါင်းပေးရမယ်ဒါကြောင့်မလို့သက်ဆိုင်ရာ income ကောင်းမှာ credit side ပြီးတော့ accrue income ကောင်းမှာ debit side เนาะအဲ့တော့သက်ဆိုင်ရာ income မှာသွားပေါင်းပေးတာဆိုတော့မားတို့ statement of profit or loss မှာဆိုရင် income ကောင်းစဉ်အောက်မှာသွားပေါင်းပေးရတယ်ဟုတ်ပြီနော်ပြီးတဲ့အခါမှာသူက accrue income ဖြစ်တဲ့အတွက်ကြောင့်မလို့ accrue ကနော်မတို့ကဒီဝင်ငွေတွေကိုရရင်ကျန်နေတာလေအဲ့တော့ကိုယ်တွေကရရမှာဖြစ်တဲ့အတွက်ကိုယ်လုပ်ငန်းရဲ့ fine sign မှုအဲ့တော့ current asset အနေနဲ့ statement of financial position မှာနော် statement of financial position မှာမတို့က current asset အနေနဲ့သွားပြပြီအားသား receivable ပေါ့ရရမှာဟုတ်ပြီနော်ဒါက accrue income နောက်တစ်ခုက prepaid incomeprepaid income ဆိုတာဝင်ငွေတွေကြိုတင်ရထားတာဟုတ်လားအဲ့တော့ဒီနှစ်နဲ့သက်ဆိုင်ရင်မရှိဘဲနဲ့နောက်နှစ်အတွက်ကိုဝင်ငွေတွေကြိုတင်ရထားတာဆိုတော့မလုပ်ပြရတော့မလဲသက်ဆိုင်ရာ income account ကနေဖယ်ထုတ်ပြရတော့မယ်ဟုတ်တယ်เนาะအဲ့တော့သက်ဆိုင်ရာ income account ကနေဖယ်ထုတ်မှာဆိုတော့ income ရဲ့ nature က credit nature ဖယ်တင်တော့ဘောင်းမြန်ဘယ်ဆိုင်မှာတွင်လဲ debit ဆိုင်မှာသွားတွင်ပြရတယ်နော်တနည်းအားဖြင့် statement of profit or loss ရဲ့ income ခေါင်းစဉ်အောက်မှာဖယ်ထုတ်တာဖြစ်တဲ့အတွက်သွားနှုတ်ပြရနော်ကဲဟုတ်ပြီနော် prepaid income ဖြစ်တဲ့အတွက်ကြောင့်မလို့သူကနော်မတို့ကဒီပတ်စံကိုနော်ဒီ income တွေကိုသွားပြီးတော့ဖယ်ထုတ်လိုက်တာမှန်လေဒါပေမဲ့ပတ်စံသွားပြီးပြန်သေးလိုက်တာမှမဟုတ်တာအဲ့တော့ဝင်ငွေကြိုတင်ရနေတဲ့မတို့က prepaid income အကောင့်မှာ credit side မှာသွားပြပြရနော်အဲ့တော့သူများငွေကိုကိုကကြိုယူထားသလိုဖြစ်နေတဲ့အတွက် statement of financial position မှာဆိုရင်တော့ current liability မှာသွားပြပေးရတယ်။ဒါပြန်ပြီးတော့ပေးရမယ့်သဘောပေါ့နော်။အားသားပေးနေတယ်ပေါ့။ပေးရန်ရှိနေတယ်မတို့က current liability မှာသွားပြပေးရတယ်။ရမယ်နော်။ Okay. ဒါဆိုရင်အခုဒီ၄ခုကိုတစ်ချက်ပြန်ကြည့်သေးပါ။မေးစရာရှိမလား။တစ်ချက်ပြန်ကြည့်သေးပါနော်။အဲ့တော့ဒီမှာဆိုရင် income နဲ့ expense တွေနဲ့ပတ်သက်ပြီးတော့เนาะ
ကျန်တာတွေကြိုတာတွေဆိုရဲအသေးပဲတွေကိုမတို့ကဒီမှာအဓိကထားပြီးလေ့လာရတာ။ဒါဟုတ်ပြီနော်။အဲဆိုရင်မှတ်ရတွေ့အောင်လို့မကဒီမှာနော်ရှော့ကတ်နည်းလေးတွေနဲ့လည်းတစ်ချက်ပြောပြပေးခဲ့မယ်နော်။ဒီကြည့်ရအောင်။မတို့ဒီမှာဆိုရင်ကိုယ်လေးလာခဲ့တာကအက်စပန်နေအင်ကမ်တွေကိုလေ့လာခဲ့တာနော်။အဲ့တော့အက်စပန်နေအင်ကမ်တွေကိုလေ့လာတဲ့အခါမှာ เนาะปฐมาสงนี่เนี่ยมารูก็เอสแปนเนาะแกเอสแปนเอสแปนကိုလေးလာတဲ့အခါမှာမတို့ကเอสแปนနဲ့ပတ်သက်ပြီးတော့ဘယ်နှမျိုးရှိလဲ၂မျိုးရှိတယ်เนาะအက်ခရူးရှိတယ်ပရီပေးရှိတယ်ဟုတ်ပြီเนาะအဲ့တော့ဒီနေရာမှာအက်ခရူးဆိုတာဟာမတို့ဘာသဘောတရားလဲဆိုရင် ကျန်နေဆိုတဲ့သဘောတရားပရီပေးဆိုတာကကြိုဆိုတဲ့သဘောတရားဟုတ်ပြီเนาะကဲအဲ့တော့ဒီမှာအက်ခရူးအက်စပန်ဇက်အက်ခရူးဆိုတော့ကျန်တာအက်စပန်ဆိုတော့ဇယိတ်တွေပေးရမှာဟုတ်လားအဲ့တော့ဇယိတ်တွေပေးရင်ကျန်နေတာဆိုတော့မတို့ကเนาะဇယိတ်တွေကိုပေးရင်ကျန်နေတာဖြစ်တဲ့အတွက်ပေးရင်ကျန်တဲ့ဇယိတ်တွေကိုမတို့ကဘာလို့ပေးရတော့မလဲပေါင်းထည့်ပေးရမယ်ဟုတ်ပြီเนาะ ကျန်နေတဲ့ဇယိတ်တွေကိုဘာလို့ပေးရတော့မလဲပေါင်းထည့်ပေးရတော့မယ်ဟုတ်ပြီเนาะနောက်တစ်ချက်အနေနဲ့မတို့ကဒီလိုမျိုးပေါင်းထည့်ပေးလိုက်တဲ့ဇယိတ်ဟာဆိုလို့ရှိရင်ဟဲ့လားသွားပြီးတော့ပေါင်းထည့်ပေးရမှာလीအဲ့တော့ဇယိတ်တွေပေးရင်ကျန်နေတာဆိုတော့ကိုယ်လုပ်ငန်းကနေပေးရင်ရှိသဘောတရားဖြစ်နေတာမဟုတ်ဘူးလားဟုတ်တယ်เนาะအဲ့တော့ကိုယ်လုပ်ငန်းကနေပေးရင်ရှိဖြစ်နေတဲ့အတွက်တနည်
ยาเมเนาะโอเคนาวตะคูก็ปรีเพย์แกปรีเพย์ဆိုတာဘာသဘောတရားလဲကျိုးဆိုတဲ့သဘောတရားเนาะအဲ့တော့ expense ကအတုံးစရိတ်တွေဟုတ်လားအဲ့တော့စရိတ်တွေကိုကိုယ်လုပ်ငန်းကနေစရိတ်တွေပါဖြစ်တာလဲစာခံအတုံးဆွဲရတာအဲ့တော့ဒီ prepay ဆိုတော့ကျိုးအဲ့တော့အစ်ပန်းတွေကိုမအားတို့ကဒီမှာ prepay ဆိုတော့ဘာဖြစ်တာလဲကျိုးပြီးတော့မအားတို့ကပေးထားတာဟုတ်ပြီเนาะအဲ့တော့စရိတ်တွေကိုကျိုးပြီးပေးထားတာဖြစ်တဲ့အတွက်တနည်းအားဖြင့်ဒီနှစ်နဲ့သက်ဆိုင်ရင်မရှိဘဲနဲ့မအားတို့ကဘာလုပ်ကြလဲနောက်နှစ်အတွက်ကိုတော့ကျိုးပြီးသွားပေးထားတဲ့သဘောဟုတ်တယ်เนาะအဲ့တော့ကျိုးပြီးပေးထားတာဖြစ်တဲ့အတွက်ဘာလုပ်တော့မလဲဆိုရင်မအားတို့ကဒီ
ပါလေကျန်တာအင်ကမ်အကရူးဆိုတာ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 ပ
Yeah, no, okay. Daga expense ne patatta. Okay, now the khu set ji ya ao income. No? Okay, income. Income so ro win we de. Okay, di income win we ma le maru na khu shi de. Hobi no? Win we ma le maru na khu shi de. Accrue income ne prepay income so bi yo maru na myo shi de. Hobi no? Ero di niya ma accrue so ra ba tabo de ya le jan so de tabo de ya. Prepay so ra ga jo so de tabo de ya. Hobi no? Okay, ero accrue income. Accrue so ra no jan na income ga win we. Ero win we ko longgan ga ya ma bo. No, at all. When we saw the body of our Ulong and Yamali, at all. A cruise or Jenny is all when we did a patidale, Yabo Jenny. No, at all. Yabo Jenny, a pitted to a maroe, when we ma padwalo be out of lay, Swabido, found be Yamabo, at all in Gamma, Maru Swabido, found be Yame. I'll be knocking. Bidekama, you win with the yayan jenny, a pitted to a tenyapin, any yabo jenny, win with the ha, go long, eh, five time moon, hope ya. How then, oh, you need to a korea, yayama, and a go long, eh, five time who pitted a to a car as a gong in alma, ya. I'll be knocking. Now the cook up, prepay, yeah, prepay so that Joe's already the body, yeah.
เออวินเวรีโกปรีเพย์ဆိုတော့မအားကိုကြိုတင်ရလိုက်တာเนาะအဲ့တော့ဝင်ငွေတွေကိုကြိုတင်ရလိုက်တာဖြစ်တဲ့အတွက်တတိယအပြင်ဒီနှစ်အတွက်သက်ဆိုင်ခြင်းမရှိဘဲနဲ့မအားကနောက်နှစ်အတွက်မှရမယ့်ဟာတွေကိုဒီနှစ်ထဲရရလိုက်တာဖြစ်နေတာเนาะအဲ့တော့ ထုတ်ပေးရမယ်ဟုတ်တယ်เนาะအဲ့တော့ကြောင့်မလို့ဒီနှစ်နဲ့သက်ဆိုင်ခြင်းမရှိတဲ့အင်ကန်တွေကိုဘာလို့ပေးရတော့မလဲသွားပြီးတော့နှုတ်ပေးရမယ်เนาะကြိုတင်ရထားတာတွေကိုမတို့ကအင်ကန်မှာသွားပြီးတော့နှုတ်ပေးရမယ်အဲ့ဒီကြိုတင်ရထားတာတွေဟာတနည်းအားဖြင့်နောက်နှစ်အတွက်မှရမယ့်ဟာတွေကိုကိုကဒီနှစ်ထဲကရထားတာဖြစ်တဲ့အတွက် သူများပတ်စံယူကိုယ်ကယူထားတယ်လို့ဖြစ်နေတယ်လေအဲ့တော့တနည်းအားဖြင့်သူများပတ်စံယူထားတာဆိုတော့ပြန်ပြီးတော့ပေးဆက်ရမယ်တာဝန်ရှိတယ်ဒါကြောင့် current liability ကောင်းစဉ်အောက်မှာသွားပြပါရမယ်เนาะကဲဒါက expense ရဲ့ income ရဲ့ကိုမတို့က accrue နဲ့ prepaid ကိုမတို့ကဒီလိုမျိုး shortcut လေးနဲ့ချိန်ပြ ဟုတ်ပြီเนาะโอเคအဲ့တော့မမတို့ကเนาะအခုဒီမှာကိုတွေကစာရင်းရေးဆွဲတယ်ဆိုတဲ့အခါမှာဖိုင်နယ်အကောင့်တွေကိုရေးဆွဲတာလေအဲ့တော့ financial statement တွေကိုရေးဆွဲတဲ့အခါမျိုးမှာမမတို့ကဒီ expense တွေကိုဘယ်မှာပြရတာလဲเนาะအဲ့တော့ဒီ shortcut note လေးကိုတစ်ချက်ဒီမှာပြပေးမယ်เนาะအဲ့တော့ income တွေ expense တွေကိုမမတို့ကဘယ်မှာပြပေးရတာလဲဆိုလို့ရှိရင် statement of profit or loss မှာပြပေးရတာဟုတ်ပြီလားဟုတ်တယ်เนาะ statement of profit or loss မှာမတို့ income တွေလည်းပါတယ်ပြီးတဲ့အခါမှာ expense တွေလည်းပါတယ်ဟုတ်ပြီเนาะအဲ့တော့ကိုယ်လုပ်ငန်းရဲ့ income တွေ expense တွေကိုမတို့ကဘယ်မှာပြလာလဲ statement of profit or loss မှာသွားပြပေးရဟုတ်ပြီเนาะအဲ့တော့ statement of profit or loss မှာပြတဲ့အခါမှာ income ကเนาะ income မှာဆိုရင်မတို့က accrue လည်းရှိတယ် prepaid လည်းရှိတယ်ဟုတ်ပြီเนาะအဲ့တော့ accrue လည်းရှိတယ် prepaid လည်းရှိတယ်ကဲအဲ့တော့ accrue ဆိုတာဘာသဘောတရားလဲကျန်ဆိုတဲ့သဘောတရားเนาะ prepaid ဆိုတာကကြိုဆိုတဲ့သဘောတရား ဟုတ်ပြီเนาะโอเคဒါဆိုရင်သွားကြည့်ရအောင်အခုကျန်ဆိုတဲ့သဘောတရားမှာမအားလို့အင်ကမ်းရော expense ရောကိုတစ်ချက်ကြည့်ရအောင်ဒီမှာလာကြည့်ရအောင်မအားလို့အခုเนาะเนาะကဲအခု expense ကိုကြည့်ရအောင်เนาะအဲ့တော့ accrue expense accrue ကကျန်တာ ကျန်တဲ့ expense တွေပေါ့เนาะဇယိတ်တွေမအားလို့ဒါ accrue ဆိုတော့ကျန်နေတာဇယိတ်တွေပေးဖို့ကျန်နေတာဖြစ်တဲ့အတွက် expense မှာမအားလို့ဘာသွားလုပ်ပေးရလဲသွားပေါင်းပေးဟုတ်ပြီเนาะအဲ့တော့ accrue expense ဆိုရင်မအားလို့ဘာလုပ်လဲသွားပေါင်းပေးတယ်ကဲ income မှာလည်းကြည့်ရအောင် income မှာ accrue ဆိုတော့ကျန်နေတာ income ဆိုတော့ဝင်ငွေတွေเนาะအဲ့တော့ဝင်ငွေတွေရရင်ကျန်နေတာဖြစ်တဲ့အတွက်မတို့က income မှာရောဘာသွားလုပ်ပေးရလဲဆိုရင်သွားပေါင်းပေးရဟုတ်ပြီเนาะကဲအဲ့တော့ expense ရော income ရောဟာ accrue ဆိုရင်ကျန်နေတာဖြစ်တဲ့အတွက်မတို့ဘာလုပ်ပေးရလဲပေါင်းပေးရတယ်ဒါကြောင့်မို့လို့မတို့ဒီမှာ ကျန်လို့ရှိရင်ဘာလုပ်မလဲကျန်ရင်ပေါင်းမယ်ဟုတ်ပြီเนาะဒီ shortcut လေးတွေစာမှတ်ထားရမယ် accrue ဟာ income ပဲဖြစ်ဖြစ် expense ပဲဖြစ်ဖြစ် accrue ဆိုတော့ကျန်တာကျန်ရင်မတို့ဘာလုပ်လဲပေါင်းမယ်ကဲဟုတ်ပြီနောက်တစ်ခု prepay ကဲသွားကြည့်ရအောင် prepay ကဲ prepay ကကြတော့ကြိုဆိုတဲ့အတိတ်ပဲเนาะ prepay ကကြိုဆိုတဲ့အတိတ်ပဲ ကဲအဲ့တော့ ကြိုတင်မှာမအားလို့ expense ဇယိတ်တွေကိုကြိုတင်ပေးလိုက်တာဖြစ်တဲ့အတွက်မအားလို့ဘာလုပ်ရလဲ expense ကနေသွားပြီးတော့နှုတ်ပေးရတယ်เนาะဒီမှာကြည့်ရအောင် expense ကနေမအားလို့ဘာလုပ်ပေးရလဲသွားပြီးတော့နှုတ်ပေးရတယ်เนาะ prepaid expense ကိုမအားလို့ဘာလုပ်လဲ expense မှာသွားနှုတ်ပေးတယ်ကဲနောက်တစ်ခု income
the income ma le prepay so lo chou so de a dei be income ga win we win we le ko chou ti ya lai da phit de a twa ma lo ga da ko di sin swe de hne ne tat sai yin ma shi bu da chang mo lo ba lou bi ya le income ga ni twa bi yo phe thauk bi ya do ma lo be ma le income ma ma lo twa bi yo nout bi ya ဟုတ်ပြီနော်အဲ့တော့ prepay ဟာမတို့ expense မှာဆိုလို့ရှိရင်လည်းဘာလုပ်ပေးရလဲသွားပြီးတော့နှုတ်ပေးရတယ် income မှာဆိုလို့ရှိရင်လည်းမတို့ဘာလုပ်ပေးရလဲသွားပြီးတော့နှုတ်ပေးရတယ်ဟုတ်ပြီနော်ဒါကြောင့်မို့လို့မတို့ prepay ဆိုတာကြိုဆိုတဲ့အဓိပ္ပာယ်ကြိုရင်မတို့ဘာလုပ်မလဲနှုတ်ပေးရမယ်နားလည်မယ်နော်ကဲအဲ့တော့ဒါဟာဆိုရင် shortcut နည်းလေးနဲ့မတို့က statement of profit or loss မှာ income နေ expense တွေနဲ့ပတ်သက်လာရင် accrue တွေ prepaid တွေကိုနှီးတဲ့အခါမှာမတို့ဘယ်လိုနှီးရလဲဆိုရင်ကြံရင်ပေါင်းတယ်ကြိုရင်နှုတ်တယ်ကြံပေါင်းကြိုနှုတ်တယ်မတို့ကစည်ရင်းတွေသွားနှီးပေးတာဟုတ်ပြီနော်အဲ့တော့ဒီဟာကဆိုလို့ရှိရင်မတို့ဘာဘယ်နေရာမှာတက်ဆိုင်တာလဲဘယ်နေရာမှာအကျုံးဝင်တာလဲဆိုလို့ရှိရင်မတို့ closing date မှာမတို့စည်ရင်းပြီးပြရတာဟုတ်ပြီနော်ဘယ် date မှာစည်ရင်းပြီးပြရတာလဲ closing date မှာစည်ရင်းပြီးပြရတာဘယ်လိုပြီးပြရမှာလဲကြံပေါင်းကြိုနှုတ်နဲ့သွားပြီးတော့ပြီးပြရတာဟုတ်ပြီနော်ကဲဒါဆိုရင် closing date မှာကြံပေါင်းကြိုနှုတ်နဲ့ပြီးရဲဆိုရင်မတို့သူ့ရဲ့ပြောင်းမြန် opening date ဆိုရင်တော့ဟုတ်ပြီနော် opening date ဆိုရင်မတို့ဘာဖြစ်သွားမလဲသူ့ရဲ့ပြောင်းမြန်ဖြစ်သွားမယ်ဟုတ်ပြီနော်အဲ့တော့ပြောင်းမြန်ဖြစ်သွားမှာဖြစ်တဲ့အတွက်မတို့ဘယ်လိုဖြစ်သွားမလဲ accrue ဆိုရင်နော် accrue ရှိမယ် prepay ရှိမယ် accrue ဆိုတော့ကျန်တာ prepay ကကျိုတာclosing date မှာမတို့ကကြံပေါင်းကြိုနှုတ်ဖြစ်တဲ့အတွက် opening date မှာဆိုရင်သူ့ရဲ့ပြောင်းမြန်ဘာဖြစ်သွားမလဲကြံနှုတ်ကြိုပေါင်းဖြစ်သွားမယ်ရမယ်เนาะကဲဒါဆိုလို့ရှိရင်မတို့ shortcut ကြီးလေးနဲ့เนาะမတို့ကအဓိကကဒီ financial statement တွေကိုရေးဆွဲတယ် final account တွေကိုဆွဲတဲ့အခါမှာဒီလိုမျိုး income တွေ expense တွေနဲ့ပတ်သက်ပြီးတော့မတို့ကကြံခဲ့တာတွေရှိမယ်ကြိုတင်ရတာတွေကြိုတင်ပေးတာတွေဒါမျိုးတွေရှိတယ်เนาะအဲ့တော့ဒါမျိုးတွေကိုမတို့ကစည်ရင်းသွားပြီးပြည့်ပေးရတာဆိုတော့နောက်ပိုင်းမှာမတို့က final account ကြီးဆွဲရမှာလေအဲ့တော့ final account ကြီးဆွဲတဲ့အခါမှာဒီလိုမျိုး adjustment လေးတွေရှိလာပြီဆိုရင်မတို့ကဒီ shortcut လေးတွေကိုသုံးပြီးတော့မတို့ပြည့်ပေးရဟုတ်ပြီနော်အဲ့ဒီအတွက်ကြောင့်မလို့မတို့က closing date မှာဆိုလို့ရှိရင်တော့ဘယ်လိုစည်ရင်းပြီးပေးရမလဲကြံပေါင်းကြိုနှုတ်နဲ့ပြီးပေးရမယ် opening date ဆိုရင်တော့သူ့ရဲ့ပြောင်းပြန်ကြံနှုတ်ကြိုပေါင်းနဲ့ပြီးပေးရရဲအဲ့တော့မတို့တစ်ခုပဲမှတ်ထားလိုက်နော်အဲ့တော့တစ်ခုပဲမှတ်ထားလိုက်ဖြစ်တဲ့အတွက်မတို့ closing ပေါ့နော် closing date မှာညှိတာကိုပဲမတို့ပုံတွေမှတ်ထားလိုက်နော်အဲ့တော့ closing date မှာမတို့ကြံပေါင်းကြိုနှုတ်နော်ကြံပေါင်းကြုံနှုတ်ကိုကိုမှတ်ထားလိုက်မယ်ဆိုရင် opening date ကသူ့ရဲ့ပြောင်းမြန်ဆိုတာကိုမတို့ဒါအလိုလိုနားလည်ပြီးသားဖြစ်သွားတယ်ဟုတ်ပြီနော်ကဲဒါက shortcut နည်းလေးနဲ့မှတ်လိုက်တာနော်အဲ့တော့ဒီလိုနည်းလေးနဲ့လဲမတို့ကစည်ရင်းတွေကိုဆွဲတဲ့အခါမှာဒီလိုစည်ရင်းတွေကိုကြည့်ပေးရမှာနော်အဲ့တော့အခုဒီမှာပုံစံတွေရဲ့မှာနော်ပုံစံတွေမှာမတို့ကအခုဒီမှာ accrue တွေ prepay တွေနဲ့ပတ်သက်ပြီးတော့เนาะဒီလိုမျိုးပုံစံတွေရဲ့မှာပါလာမယ်เนาะအဲ့တော့အဲ့လိုမျိုးပါလာတဲ့အခါမျိုးမှာ accrue လို့ expense လို့ဒီလိုမျိုးတွေเนาะ accrue လို့ prepay လို့ဒီလိုမျိုးတွေဓာတ်ရိုက်ရေးထားလို့ရှိရင်တော့မတို့က accrue prepay ဆိုတာသိတာပေါ့เนาะအဲ့လိုမျိုးတွေမဟုတ်ဘဲနဲ့သူတို့နဲ့ဆင်တူတဲ့သကလုံးမျိုးတွေနဲ့လည်းပုံစံတွေမှာပေးလာနိုင်နော်အဲ့တော့ similar words လေးတွေရှိတယ်အဲ့ဒါလေးတွေကိုမာကဒီညမှာတစ်ခါတည်းပြောပြပေးလိုက်နော်အဲ့တော့ note လေးလိုက်ရေးထားပေးပါနော်အဲ့တော့ပုံစံထဲမှာအကယ်၍ accrue လို့ပေးတာမဟုတ်ဘဲနဲ့နော် accrue နဲ့အတူတူပဲဟာဘာတွေရှိလဲဆိုတော့နော်အကယ်၍ပုံစံထဲမှာ owing နော် owing တို့ area outstanding
outstanding, due, how we know, and pay. How we know? Hello, hello, the Galonio lady, Pala Lucien, et a pane to do this or a piamle, a crewnet to do this or a pia. No? A crew so la da, Jenna, a day baby, hello, Jenna, pay and she gets a good diablo, hello, owing, Ovaro, so that a tweet in Vida, Janita, and pay, Matia, Vida, no? Hello, you take it, a to do it. Hello, hello, the Galonio lady, who tweet Iale, Marua, a crewnet, a to do this or a pia. No? Now the cool guy, prepay. Okay, prepay got a robo sarima, prepay loom of your vene, advance. No? Advance. Now the cool guy, paid in advance. Paid in advance. Receive in advance. ဟုတ်ပြီနော်ဒီလိုသကလုံးမျိုးလေးတွေးလာလို့ရှိရင်လည်းဒါဘာနဲ့အတူတူပဲဆိုတာသိရမလဲ shortcut လေးတွေနဲ့သိရဖြစ်တဲ့အတွက်เนาะဘယ်လိုမှတ်ထားရမလဲလို့ပြောလဲကျန်ပေါင်းကြိုနှုတ်ဟုတ်ပြီနော်ကလိုးစင်းဒိတ်မှာဆိုရင်မတို့ကကျန်ပေါင်းကြိုနှုတ်နဲ့ပြီးမယ်အဲ့တော့ ဟုတ်ပြီเนาะဒီ shortcut လေးတွေအရေးကြီးပါတယ်ဒါလေးတွေကိုတည်တည်ချာချာမှတ်ထားပေးပါဟုတ်ပြီเนาะကဲအဲ့တော့ဒီအထီးကိုမေးစရာရှိအောင်မလားကဲတစ်ချက်ပြန်ကြည့်ပေးပါဒီနေရာအထီးကိုနားမလဲတာရှိရင်အမကိုပြန်ပြီးတော့မေးပေးပါနားလဲတယ်ဆိုရင်မရှင်းဆက်ပြီးတော့နည်းနည်းလေးထပ်ပြီးတော့ပြောပြပေးချင်ပါသေးတယ် ແນ່ນາແລ້ວແມ່ສູ້ລູຊິຍິນມາກະດີນິຍາມມາເນາະໂກດີກະສະຍິນຊ້ວແດ່ຄາມາອະຄູດີໂລမျိုးລີ້ເນາະອະຄູດາກະເນາະມາລູຊော့ແກັດແນ່ບໍເນາະຊော့ແກັດນີ້ແນ່ຕົງປີ້ເນາະມາລູກະເລົ່າໄປຍາແລ້ວດີໂລမျိုးສະຍິນລີ້ຫີ້ຕົວລະເຮົາບໍ່ເນາະເອີ້ລູမျိုးຫມົກແນ່ມາລູກະເອສແປນດີອີແກນດີໂກອະກောင့်ປົກກັນແນ່ຊ້ວປີ້ລະສະຍິນດີຫີ້ໄປລູຍາເນາະແກ່ເອີ້ລູອະກောင့်ປົກກັນດີຊ້
အဲ့တော့ဒီမှာအကောင့်လေးအရင်ဆွဲလိုက်မယ်เนาะမနေ့အတူတူအရင်လိုက်ဆွဲလိုက်ပြီးတော့မှာမတစ်ခုချင်းစီကိုရှင်းပြပေးမယ်เนาะအဲ့တော့အကောင့်လေးကိုအတူတူလိုက်ဆွဲလိုက်မယ် ဒါကမှာတို့ expand account ပေါ့နော်
เออมาเดย์ก่อนนั้นเนาะဒီမှာမထဲတော့ဘူးเนาะကိုရီအကောင့်ဆွဲတဲ့အခါမျိုးမှာဆိုရင်เนาะဒါเดย์ก่อนนั้นပါမှာပေါ့เนาะအခုဒီမှာတော့မားကအကျန်းလေးဆွဲပြပေးတာသူရဲ့ format လေးကိုချပြပေးမှာဖြစ်တဲ့အတွက်เดย์ก่อนนั้นမထဲတော့ဘူးเนาะအဲ့တော့အရင်ဆုံးအနေနဲ့expand account แกมารุทีมาดาบาแล้วสรอก expand account เนาะแกซွဲโลปี้ดีล่ะซွဲโลปี้เนี่ยมาก็สาเลแน่ๆเลยเปียวปะไปเลยเนาะแกยีโลปี้เนี่ยเปียวไปบ่เนาะ
account တစ်ခု လုံး ကို တွေ့ ရ အောင် လို့ မာ က နည်း နည်း လေး ချုံ ရ ပေး ထား တာ เนาะ แก่ error อู้ ที่ มา มา รู้ expand account แก expand account ซွဲ มั้ย เนาะ แก error expand account ซွဲ มั้ย ဆို လို့ ရှိ ရင် เนาะ expand ဟုတ်လား အဲ့တော့ expand ဖြစ် တဲ့ အတွက် ကြောင့် မို့ လို့ ဒါ ဇယိတ် တွေ လी ဟုတ် တယ် เนาะ အဲ့တော့ expand ဖြစ် တဲ့ အတွက် ကြောင့် မို့ လို့ ဇယိတ် တွေ အဲ့တော့ မာ တို့ က ဒီ မှာ သူ့ ရဲ့ opening တွေ closing တွေ ကို เนาะ ဒါ ပုံစံ ထဲ မှာ ပေး ထား တဲ့ အခါ မှာ မာ တို့ က စည်ရင်း တွေ ဘယ်လို လာ ပြီး တော့ ထည့် ပေး ရ လဲ ဆို တာ လေး ကို ပြော ပြ ပေး မယ် เนาะ အဲ့တော့ အခု ဒီ မှာ ဆို ရင် ဒါ သူ့ ရဲ့ format တွေ တိုင်း ဒီ format လေး အတိုင်း ကို ကိုက allocate မှတ် နေ ရ မယ် เนาะ အဲ့တော့ အခု ဒီ မှာ မားတို့ က expand တွေ ဟဲ့လား အဲ့တော့ expand တွေ ဟာ ဆို လို့ ရှိ ရင် ဇယိတ် တွေ ဖြစ် တဲ့ အတွက် เนาะ အဲ့တော့ မားတို့က ဒီ ဇယိတ် တွေ ဖြစ် တဲ့ အတွက် ဒီ expand ဆို လို့ ရှိ ရင် မားတို့က ဘယ် က စ တယ် လို့ မှတ် မယ် ဆို ရင် prepaid က စ တယ် လို့ မှတ် ထား ပြီ ဟုတ် ပြီ เนาะ expand ဆို ရင် မားတို့ ဘယ် က စ တယ် လို့ မှတ် ထား ပြီ မလဲ prepaid က စ တယ် လို့ မှတ် ထား ပြီ เนาะ အဲ့တော့ prepaid ဆို တာ ဒါ ပါ လဲ ကြို ဆို တဲ့ သဘော တရား ရာ เนาะ အဲ့တော့ expand เนี่ย ပေါင်း လိုက် တဲ့ အခါ ကျတော့ prepaid expand ဆို တော့ မားတို့ ဒါ ဇယိတ် တွေ ကို ဘာ ဖြစ် တာ လဲ ကြို တင် ပြီး တော့ ပေး ထား တာ ဟုတ် တယ် เนาะ အဲ့တော့ ဇယိတ် တွေ ကို ကြို တင် ပေး ထား တာ ဖြစ် တဲ့ အတွက် ကြောင့် မို့ လို့ เนาะ ဒါ ဇယိတ် တွေ ကြို တင် ပေး ထား တာ ဆို တော့ ကို လုပ်ငန်း အနေ နဲ့ တင် ထား asset လေ အဲ့တော့ asset ရဲ့ nature က ဘာ nature လဲ debit nature ဒါ ကြောင့် မို့ လို့ မားတို့ က opening မှာ မားတို့ debit site မှာ ထည့် ပေး ရ တယ် opening ကြို တင် ပေး ဟုတ် ပြီ เนาะ အဲ့တော့ ဇယိတ် တွေ ကို မားတို့ ဒါ ကြို တင် ပေး prepaid က နေ စ တယ် လို့ မှတ် ထား တယ် အဲ့တော့ prepaid ဖြစ် တဲ့ အတွက် opening ကြို တင် ပေး ဒါ ဆို ရင် accrual က ဘာ ဖြစ် သွား မလဲ ပြောင်း ပြန် ဖြစ် သွား မယ် opening ပေး ရန် ကျန် ဟုတ် ပြီ เนาะ แก အဲ့တော့ opening က ရ ပြီ ဆို ရင် closing က သူတို့ နဲ့ ပြောင်း ပြန် လေ crossing မှတ် လိုက် ရုံ ပဲ အဲ့တော့ opening ကြို တင် ပေး က debit site ဆို ရင် မားတို့ closing ကြို တင် ပေး က ဘယ် site ဖြစ် သွား လဲ credit site ဖြစ် သွား လေ แก ဒီ မှာ ကြည့် opening ကြို တင် ပေး debit site ဆို ရင် closing ကြို တင် ပေး က credit site เนาะ opening pay yan jan credit site ဆိုတော့ closing pay yan jan ကပြောင်းပြန်ဘာ site ဖြစ်သွားလဲ debit site ဖြစ်သွားတယ်ဟုတ်ပြီเนาะ Okay အဲ့တော့မားတို့ကဒီမှာမှတ်ထားမယ်ဆိုဘယ်လိုမှတ်မလဲ prepaid ကနေစတယ်လို့မှတ် expand ဟာဆိုရင် prepaid ကစရင်ဒီနေရာလေးမှာမရေးပေးထားမယ်เนาะ prepaid เนาะ prepaid ကနေစတယ်လို့မှတ်အဲ့တော့ prepaid ဒီမှာဆိုရင် accrual เนาะ prepaid accrual ไอ้ตัวเจ้ามุโลมาโร opening จูดินเป debit side opening pay and then credit side closing จูดินเป credit side closing pay and then debit side ဖြစ်သွားတယ်เนาะအဲ့တော့ပုံစံထဲမှာ opening closing တွေပါလာရင်မားတို့က expand ဆိုရင်ဘယ်လိုမျိုး format နဲ့တွင်းရမလဲဆိုရင်အခုဒီ format အတိုင်းလေးမားတို့ကတွင်းပြရနော်ပြီးတဲ့အခါမှာ expand ဖြစ်တဲ့အတွက်ကြောင့်မို့မားတို့ကဒီတစ်နှစ်အတွင်းမှာမားတို့ပေးခဲ့တဲ့ဇယိတ်တွေကိုလည်းဘာလုပ်ပေးရမလဲလာပြီးတော့ထည့်ပေးရမယ်ဟုတ်တယ်နော်အဲ့တော့တစ်နှစ်အတွင်းမှာပေးခဲ့တဲ့ဇယိတ်တွေဖြစ်တဲ့အတွက်မားတို့ကနော်ကိုယ်လုပ်ငန်းကနေပေးခဲ့တာဆိုတော့ cash or bank account မှာ credit side နဲ့တွင်းခဲ့တယ်ဒါကြောင့် expand account မှာ debit side မှာစည်ရင်းလာတွင်းပြီဟုတ်ပြီเนาะ Okay ဒါဆိုရင်မားတို့ကဒီလိုမျိုး opening closing တွေကိုထည့်တယ်ပြီးရင်တစ်နှစ်အတွင်းပေးခဲ့တဲ့ဇယိတ်ဖြစ်တဲ့အတွက်မားတို့က debit side မှာထည့်တယ်ပြီးသွားတဲ့အခါမှာဘာလုပ်ပေးရတော့မလဲမားတို့ account ပိတ်လို့ရပြီ opening closing တွေထည့်ပြီးသွားပြီတစ်နှစ်အတွင်းပေးခဲ့တဲ့ဇယိတ်တွေထည့်ပြီးသွားပြီဆိုရင်ဘာလုပ်လဲ account ပိတ်တယ်เนาะ account ပိတ်တော့မားတို့များတဲ့ site နဲ့ပိတ်တယ်နည်းတဲ့ site မှာခြားနာချက်လာပေါ်မယ်ဟုတ်တယ်နော်အဲ့တော့ဒီမှာဆိုရင်ကြည့်ကြရအောင်များတဲ့ site ကဘယ် site ဖြစ်မလဲ debit site ပဲများနေမှာပေါ့ဘာကြောင့်လဲမားတို့ကတစ်နှစ်အတွင်းပေးခဲ့တဲ့ဇယိတ်တွေကို debit site မှာထည့်ခဲ့တာဖြစ်တဲ့အတွက် debit site ကပဲများနေမယ်ဒါကြောင့်မို့လို့မားတို့ရဲ့ခြားနာချက်ကဘယ်မှာလာပေါ်မလဲဆိုရင် credit site မှာလာပေါ်မယ်အဲ့ဒီပေါ်တဲ့ခြားနာချက်ဟာဆိုလို့ရှိရင်မားတို့ကဘာလုပ်ပေးရမှာလဲဆိုတော့ expand ဖြစ်တဲ့အတွက်ကြောင့်မို့လို့statement of profit or loss ရဲ့ expand ခေါင်းစဉ်အောက်မှာမားတို့ကစည်ရင်းသွားပြပြရမှာနားလည်မယ်เนาะ Okay ဒါဟာဆိုရင်မားတို့ expand account ကိုဘာလုပ်ပေးတာလဲကိုယ်တွေ format ထဲကိုချက်ပြီးတော့မားတို့က expand account ဆို
ဟုတ်ပြီเนาะပုံစံတွေမှာသူကပေးထားမယ်โอเปนนี่နေကလိုးစင်းနေပေးထားမယ်အဲ့ဒီမှာမှာမတို့ကအခရူးတွေပရီပိတ်တွေပေးထားတာတွေကိုကြည့်ပြီးတော့ဒီဖော်မတ်လေးအတိုင်းမတို့ကဘာလုပ်ပေးရမလဲဆိုတော့စာရင်းထည့်ပေးရမှာဟုတ်ပြီเนาะကဲအဲ့တော့ဒီနေရာမှာမတို့ကဘယ်လိုတွေထည့်ပေးရလဲဆိုရင်โอเปนนี่ဂျိုတင်ပေး debit side โอเปนนี่ pay and then credit side ကလိုးဇင်းဂျိုတင်ပေးခရက်ဒစ်ဆိုင်ကလိုးဇင်းပေးရန်ဂျန်ဒက်ဘစ်ဆိုင်ဒီလိုမျိုးလေးကိုမတို့ကနာယီလက်တံလေတဲ့အတိုင်းလေးမှတ်ထားပေးပါเนาะအဲ့တော့ရှော့ကတ်နေလေးမှပြောပေးပါမယ်အဲ့တော့ အဲ့တော့မအားတို့ဒီမှာဆိုရင်နာယီလက်တံလေတဲ့အတိုင်းလေးပါလုပ်မလဲဆိုတော့မှတ်ပေးပါเนาะเนาะအဲ့တော့နာယီလက်တံလေတဲ့အတိုင်းကိုမအားတို့ကဘယ်လိုမှတ်ပေးမလဲဆိုတော့နာယီလက်တံလေတာကဒီလိုမျိုးလေးသွားတာလေဟုတ်ပြီเนาะကဲအဲ့တော့နာယီလက်တံလေတဲ့အတိုင်းလေးမအားတို့မှတ်မယ်ဘယ်ကနေစမှတ်မလဲ expand account ဆိုလို့ရှိရင်เนาะ expand account ဆိုရင်မအားတို့ဘယ်ကစတယ်လို့မှတ်မလဲ prepaid ကစတယ်เนาะအဲ့တော့ prepaid accrue prepaid accrue ဒီလိုမျိုးလေးမှတ်ပေးပါเนาะဒီလိုမျိုးနာယီလက်တံလေတဲ့အတိုင်းလေးမအားတို့ဘာလုပ်ပေးရမလဲမှတ်ပေးရမယ် ဘယ်ကနေစမလဲ prepaid ကနေစမလဲဟုတ်ပြီเนาะ expense ဆိုရင်ဘယ်ကစလဲ prepaid ကစတယ်အဲ့တော့ prepaid ဆိုတာဘာသဘောတရားလဲကြိုဆိုတဲ့သဘောတရားဟုတ်တယ်เนาะအဲ့တော့ expense ဆိုတော့ဇယိတ်တွေအဲ့တော့ဇယိတ်တွေကိုမအားတို့ကကြိုတင်ပေးထားတာဖြစ်တဲ့အတွက် prepaid expense ဖြစ်တဲ့အတွက် opening ကြိုတင်ပေးเนาะအဲ့တော့ accrue ကြတော့ဘာဖြစ်သွားလဲ opening ပေးရန်ကျန်เนาะ accrue ဆိုတာကျန်ဆိုတဲ့အဓိပ္ပာယ်အဲ့တော့ expense ကဇယိတ်ဆိုတော့ဇယိတ်တွေပေးရန်ကျန်နေတာဒါကြောင့်မို့လို့ opening ပေးရန်ကျန်အဲ့တော့ prepaid accrue နဲ့မအားတို့ကနာယီလက်တံလဲတဲ့အတိုင်းလေးကိုမှတ်ထားပေး ဒီပုံစံလေးကိုမအားတို့ကမျက်လုံးထဲမှာမြင်ရောက်ထားမယ် expense ကိုမအားတို့ဘယ်ကစလဲ prepaid ကစတယ် prepaid accrue prepaid accrue ဒီလိုပုံစံလေးနဲ့နာယီလက်တံလဲတဲ့အတိုင်းလေးဘာလုပ်ပေးလဲဇယင်းထည့်ပေးလို့ရတယ်တနည်းအားဖြင့်ဒီလိုရှော့ကတ်လေးလည်းမှတ်လို့ရတယ်ပြီးတဲ့အခါမှာ prepaid ဟာဘာလဲကြိုဆိုတဲ့အဓိပ္ပာယ်အဲ့အတွက်ကြောင့်မလို့ opening ကြိုတင်ပေး opening ပေးရန်ကျန် closing ကြိုတင်ပေး closing ပေးရန်ကျန်ဆိုပြီးတော့ဒီလိုနာယီလက်တံလေတဲ့အတိုင်းလေးလည်းမအားကိုမှတ်ထားလို့ရတယ်ဟုတ်ပြီเนาะဟိုတန်ရာတန်ရာမှတ်ပါအဓိကကမအားတို့က final account တွေကိုဆွဲတော့မယ်ဆိုရင်ဒီမှာ prepaid တွေ accrue တွေကိုမအားတို့စာရင်းညှိပေးရတော့ပါ အဲ့လိုမျိုးညှိတဲ့အခါမှာမအားတို့က opening ကိုတွေ့တယ်ဆိုရင်မအားတို့က expense ဆိုရင်ဘယ် site ထည့်ရတော့မလဲ prepaid expense ဆိုရင် debit side เนาะ accrue ဆိုရင်မအားတို့ credit side opening ကြိုတင်ပေး ဆို debit side opening ပေးရန်ကျန် credit side closing ကြိုတင်ပေး credit side closing ပေးရန်ကျန် debit side ဒီလိုမျိုးဘယ်နေရာတွေမှာထည့်မလဲဆိုတာကိုကိုယ်ကတခါတည်းအလုံးမှတ်မိရ เนาะအဲ့ဒီအတွက်ကြောင့်မို့လို့ဒီလိုမျိုးရှော့ကတ်လေးနဲ့မအားတို့မှတ်ထားမယ်နာယီလက်တံလဲတဲ့အတိုင်းလေးမှတ်ပါ expense ဟာဘယ်ကစလဲ prepaid ကစတယ် ဟုတ်ပြီเนาะ expense ဘယ်ကစလဲ prepaid ကစတယ် prepaid accrue prepaid accrue ဒီလိုပုံစံလေးနာယီလက်တံလဲတဲ့အတိုင်းလေးမအားတို့ဘာလုပ်ပေးရမလဲမှတ်ထားပေးရ ဟုတ်ပြီเนาะကဲမြန်မာလိုမှတ်တယ်ဆိုလို့ရှိရင်လည်းမှတ်လို့ရတယ် opening ကြိုတင်ပေး prepaid ဖြစ်တဲ့အတွက်ကြိုတင်ပေးရလေအဲ့တော့ opening ကြိုတင်ပေး debit side opening ပေးရန်ကျန် credit side closing ကြိုတင်ပေး debit credit side closing ပေးရန်ကျန် debit side ဒီလိုမျိုးလေးလည်းမှတ်လို့ရတယ်เนาะမအားတို့က opening ပြီးလို့ရှိရင်လည်း closing ရအော်တို ရောင်းမြန် crossing သွားတယ်ဆိုတာလေးကိုကိုယ်ကြီးသိထားပြီးသားဟုတ်ပြီเนาะကဲအဲ့တော့ expense ဟာဘယ်ကစလဲ prepaid ကစတယ် prepaid accrue prepaid accrue ဒီလိုမျိုးနဲ့စာရင်းသွားပေးရတယ်ဟုတ်ပြီเนาะပြီးတဲ့အခါမှာတနည်းအတွင်းပေးခဲ့တဲ့ဇယိတ်တွေကိုထည့်တယ်အဲ့တော့စာရင်းပိတ်တဲ့အခါမှာမအားတို့ညားတဲ့ဆိုင်နဲ့ပိတ်တယ်နဲတဲ့ဆိုင်မှာဌာနချက်ပေါ်တာဖြစ်တဲ့အတွက်အဲ့ဒီဌာနချက်ကိုမအားတို့ဘယ်ကိုပို့ပေးရလဲဆိုရင်
statement of profit or loss ရဲ့ expense account ထဲအောက်ကိုသွားပြပေးပါရမယ်เนาะโอเคဒါက statement of profit or loss ကိုသွားတာဟုတ်ပြီမားတို့က statement of financial position ကိုသွားတာကကြတော့ဘာတွေကိုသွားပြပေးရမှာလဲဆိုရင်မားတို့က closing တန်ဖိုးတွေကိုသွားပြပေးရမှာဟုတ်တယ်เนาะ expense account ရဲ့မားတို့ closing တန်ဖိုးတွေရှိတယ်လေအဲ့ဒီ closing တန်ဖိုးတွေကိုမားတို့ကဘယ်ဒီမှာစရင်သွားပြပေးရတာလဲဆိုရင် statement of financial position မှာစရင်သွားပြပေးရတာကဲအဲ့တော့ statement of financial position ရဲ့ဘယ်နေရာတွေမှာပြမလဲကဲကြည့်ရအောင်မတို့ debit side ကဲ debit side မှာဆိုရင် closing က closing pay ရန်ကြံဟုတ်တယ်เนาะအဲ့တော့ closing pay ရန်ကြံဖြစ်တဲ့အတွက် pay ဖို့ကြံနေတာเนาะအဲ့တော့ဇယိတ်တွေကို pay ဖို့ကြံနေတာဆိုတော့တနည်းအားဖြင့်ကိုက pay ရမှာဟုတ်တယ်เนาะအဲ့တော့သူများကို pay ရမှာဆိုတော့တနည်းအားဖြင့်ဘာဖြစ်နေရလဲအကျွေးတင်နေတဲ့သဘောပေါ့ pay ရန်ရှိနေတာဖြစ်တဲ့အတွက် statement of financial position ရဲ့current liability ကိုစရင်သွားပြပေးရမယ် closing balance ရမယ်เนาะအဲ့တော့ closing pay ရန်ကျန်ဆိုရင်မတို့ဘယ်ကိုစရင်သွားမလဲ statement of financial position ရဲ့ current liability မှာသွားပြပေးရမယ်ဘာကြောင့်လဲ pay ရန်ကျန်နေတာလေအဲ့တော့ pay ရမယ်သဘောတရားဖြစ်တဲ့အတွက် other payable အနေနဲ့မတို့က current liability ခေါင်းစဉ်အောက်မှာသွားပြပေးကဲဟုတ်ပြီအကယ်၍ credit side မှာ closing balance ပေါ်တယ်ဆိုရင်တော့ဒါပါလေ closing ကြိုတင်ပေးဟုတ်တယ်เนาะအဲ့တော့ closing ကြိုတင်ပေးဖြစ်တဲ့အတွက်ကြိုပေးထားတာဆိုတော့ဒါကိုယ့်ရဲ့ငွေလေကိုယ့်လုပ်ငန်းကငွေကိုသူများကိုကြိုပေးထားတာဆိုတော့တနည်းအားဖြင့်ပြန်ရမယ့်သဘောပေါ့ကိုယ့်လုပ်ငန်းရဲ့ပိုင်ဆိုင်မှုအနေနဲ့မဟုတ်ဘူးလားဟုတ်တယ်เนาะအဲ့တော့ပြန်ရမယ့်သဘော receivable သဘောတရားဖြစ်တဲ့အတွက်မားတို့က other receivable အနေနဲ့ဘယ်မှာပြပေးရလဲဆိုရင် statement of financial position ရဲ့ current asset ခေါင်းစဉ်အောက်မှာပြပေးရဟုတ်ပြီเนาะကဲဒါက closing ကိုမားတို့ကစရင်ပြပေးရတာဟုတ်ပြီလားအဲ့တော့မားတို့က statement of profit or loss မှာဆိုရင်ဘာကိုသွားပြပေးရလဲ expense ခေါင်းစဉ်အောက်မှာသွားပြပေးရတယ်ပြီးတဲ့အခါမှာ statement of financial position ကကြတော့ closing တန်ဖိုးကိုသွားပြပေးရတယ်ဟုတ်ပြီเนาะကဲ account ဆွဲတာဖြစ်တဲ့အတွက်ဒီအတိုင်းနဲ့ပြီးပြီလားကဲကြည့်ပါဦးဒီအတိုင်းနဲ့မားတို့က account ဖိတ်ချလိုက်လို့မရဘူးဘာလုပ်ပြရအောင်မလဲ account ဖိတ်ပြီးရင်မားတို့ပြန်ပြီးတော့ closing တွေကိုပြန်ပြီးဘာလုပ်ပြရမလဲ open နီးပြန်ဆွဲချပြရမယ်ဟုတ်တယ်เนาะကဲအဲ့တော့ open နီးပြန်ဆွဲချပြရမှာဖြစ်တဲ့အတွက်မားတို့ကဒီလိုမျိုး account တွေဆွဲတယ်ဆိုရင်ကျန်နေတယ်เนาะဒီနည်းနဲ့အတွက်မတို့ closing balance ဟာနောက်နေ့ရဲ့ opening ဖြစ်မှာလေဟုတ်တယ်เนาะအဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးသင်ရင်းတွေကိုပြန်ပြီးတော့မတို့ opening ပြန်ပေါ်ပေးရအောင်เนาะဒါကတော့ကိုယ်ရေ account ဆွဲတိုင်းပြည်နေရမယ်ဒါအခြေခံပဲเนาะအဲ့တော့သူက opening ပြန်ပြီးပေါ်ခိုင်းခိုင်းမပေါ်ခိုင်းခိုင်းမတို့က account ဆွဲတယ်ဆိုရင် account ကြီးပိတ်ပြီးရင် closing balance ရှိရင်ဘာလုပ်ပေးရမလဲ opening ပြန်ပြီးပေါ်ပေးရအောင်ရမယ်เนาะကဲဒါကမတို့ expense နဲ့ပတ်သက်ပြီးတော့ပြောခဲ့တာကဲအဲ့တော့ expense နဲ့ပတ်သက်ပြီးတော့မတို့ shortcut လေးဘယ်လိုမှတ်ထားရမယ်လို့ပြောခဲ့လဲ expense က prepaid ကနေစတယ်လို့မှတ်ဟုတ်ပြီเนาะ prepaid accrue prepaid accrue နာရီလက်တန်လဲတဲ့အတိုင်းလေးမတို့ဘာလုပ်ပြရမလဲမှတ်ပေးထားရနော်ဒါလေးကိုမျက်လုံးထဲမှာမြင်အောင်နေရမယ် prepaid accrue prepaid accrue အဲ့တော့ prepaid ဆိုတာကြိုတာအဲ့တော့ opening ကြိုတင်ပေး opening pay ရန်ကြံ closing ကြိုတင်ပေး closing pay ရန်ကြံဒီလိုမျိုးနာရီလက်တန်လေးအတိုင်းမှာတော့ဘာလို့ပြရမှာလဲစာရင်းတွေကိုထည့်ပေးရပါရမယ်နော်ကဲဒါက expense account နဲ့ပတ်သက်ပြီးတော့ပြောပြပေးနေတာကဲရမယ်ဆိုရင်နောက်ချက် income account လေးကိုဆက်ပြီးတော့ဆွဲပြပေးမယ်เนาะနားလည်မလားဒီအထိမေးစရာရှိသေးလားမေးစရာရှိရင်မေးမယ်เนาะ
Okay, I wrote in Mamaru income account. No, income account. Okay, go out, expand, go, no, go, de, matta, income, ha, to net, tell me, and so, alulupia. Copy, okay, aroma, di, ma, the car, every, ye, like, me, like, do, like, ba, piro, ma, kunagalube, the putin, he, she, ya, we, no? Income account, you know, income account, solo chine, maruda, to got เนาะดาลีอ่ะช็อตแก๊สมาพูดด้วยมาเปล่าไปอ่ะเนาะเดี๋ยวหอบีเออโลอินคัมဖြစ်တဲ့အတွက်ကြောင့်မလို့ဒါဝင်ငွေတွေเนาะအဲ့တော့ဝင်ငွေတွေကိုမတို့ကအခရူးဆိုရင်ဒါဘာလုပ်လိုက်တာလဲဝင်ငွေတွေရဖို့ကျန်နေတာเนาะအခရူးဆိုတာကျန်တဲ့သဘောတရားအဲ့တော့ဝင်ငွေတွေရဖို့ကျန်နေတာဆိုတော့တနည်းအားဖြင့်ကိုယ်လုပ်ငန်းကရရမှာလေဟုတ်တယ်เนาะအဲ့တော့ကိုယ်လုပ်ငန်းကရရမှာဆိုတော့ဒီဝင်ငွေတွေဟာ
ယ်ဆိုရင် debt base side မှာစရင်းသွင်းပေးရတာဟုတ်ပြီเนาะအဲ့ဒီကြောင့်မလို့ open ni ညရန်ကျန် debt base side ဒါဆိုရင် prepaid ကကျိုးဆိုတဲ့အတိတ်ပဲအဲ့တော့ကျိုးဆိုတာဟာဗာလဲကျိုးတင်ပြီးတော့မတို့ကရထားတာဝင်ငွေတွေကိုဟုတ်လားအဲ့တော့ကျိုးတင်ရထားတာဆိုတော့နောက်နှစ်အတွက်ရရမယ့်ငွေကိုကိုကဒီနှစ်ထဲမှာကျိုးပြီးရထားတာလေအဲ့တော့တနည်းအားဖြင့်ကိုယ့်ရဲ့ပတ်စံမဟုတ်ဘူးသူများပတ်စံကြီးကိုယူထားတာဖြစ်တဲ့အတွက်ဒါက liability သဘောတရားเนาะဒါကြောင့်မို့လို့ liability ပေးရန်တောင်းဝန်ဖြစ်တဲ့အတွက်မတို့ကဘယ် site မှာစရင်းသွင်းပေးရလဲဆိုတော့ credit site မှာစရင်းသွင်းပေးတာဟုတ်ပြီเ
ဟုတ်ပြီနော်ဒါကြောင့်မို့လို့ opening ရရင်ကျန် debit side opening ကျိုတင်ရ credit side ကဲ closing ရတော့သူတို့နဲ့ဘယောင်းမြန်ဖြစ်သွားတဲ့အတွက်ဘယ်လိုဖြစ်သွားလဲမအားတို့ opening ရရင်ကျန် debit side ဆိုရင်နော် opening ရရင်ကျန် debit side ဆိုရင် closing ရရင်ကျန်က credit side crossing လေး ဟုတ်ပြီနော် opening ကျိုတင်ရ credit side ဆိုတော့ closing ကျိုတင်ရက debit side ဖြစ်သွားတယ် เอาพี่เนาะเออดูก็เลยมารู้ดีมาเบก็นี่ซ้ําแม่เลยอะครูก็นี่ซ้ําแม่เด้เอาพี่เนาะอะครูก็นี่ซ้ําแม่เด้มารู้โอเปนนี่ย้ายยันจันเดบิตไซด์โอเปนนี่จูริงยาเครดิตไซด์คลอสซิ่งย้ายยันจันเครดิตไซด์คลอสซิ่งจูริงยาเดบิตไซด์ดีโลမျိုးนายีละตันเลเดไอ้ไดนี้มารู้มัดทาได้เอาพี่เนาะดีโลปုံซันเลไดมารู้ก็ดีฟอร์แมตเทมาเทไปได้เนาะ เนาะแกปีได้คามามารู้อินคัมอะเคาท์นี่เออินคัมอะเคาท์ဖြစ်တဲ့အတွက်ကြောင့်မလို့မารู้ကဒီတစ်နှစ်အတွင်းမှာရခဲ့တဲ့ဝင်ငွေတွေကိုဘာလုပ်ပြရမလဲဝင်ငွေတွေလာထည့်ပေးရတော့မယ်ဟုတ်တယ်เนาะအဲ့တော့ဝင်ငွေတွေရတာဖြစ်တဲ့အတွက်ကြောင့်မလို့เนาะဒီတစ်နှစ်အတွင်းမှာရတဲ့ဝင်ငွေတွေဆိုတော့မารู้ကကိုယ်လုပ်ငန်းကပတ်စံတွေရလိုက်တာအဲ့တော့ ကျွန်တော်အဲ့တော့ cash or bank မှာ debit မအားတို့ရဲ့ income account မှာ credit side မှာလာခဲ့ပြီ။ဒါမယ်เนาะအဲ့တော့ เนาะแกไอ้တော့ญาเดไซด์เนี่ยไปတော့เบไซด์ก็เป็นญาနေมาเลยแกជីပါ哦มารู้เครดิตไซด์ก็เป็นญาနေมาพอบาติโลเลยมารู้เนี่ยเนาะตะหนิอื่นย้าแก่เลยဝင်ငွေတွေကိုมารู้ก็เบมาลาထည့်တာလေเครดิตไซด์มาပဲแท้อ่ะล่ะဖြစ်တဲ့အတွက်มารู้ရဲ့เนาะဒီအကောင့်ပိတ်လိုက်တဲ့အခါမှာเครดิตไซด์ကญาနေမယ်အဲ့ဒီတော့ญาเดไซด์มาญาเดไซด์เนี่ยมารู้ပိတ်တယ်เนเดไซด์มาฐานะချက်ပေါ်တာဖြစ်တဲ့အတွက် ฐานะแจกก็มารู้เบมาลาปอมเลยส่วนเดบิตไซด์มาลาปอมโอเคเนาะโอเคไอ้တော့ debit side มาปอได้ฐานะแจกหา income account ဖြစ်တဲ့အတွက်အမားတို့ဘယ်ကိုစာရင်းပို့ပေးရမလဲ statement of profit or loss ရဲ့ income ခေါင်းစဉ်အောက်မှာစာရင်းသွားပြပေးရမယ် ရမယ်เนาะโอเคဒါဟာဆိုလို့ရှိရင်မအားတို့ income နဲ့ပတ်သက်ပြီးတော့ account ထဲကိုထည့်တဲ့ format လေး ဟုတ်ပြီเนาะโอเคအဲ့တော့မအားတို့ကเนาะ opening တွေ closing တွေပေးတယ်ဆိုရင် income ဆိုရင်မအားတို့ကြီးကြီးလိုက်ဘယ်ကနေစမလဲ accrual ကနေစမယ်ဟုတ်ပြီเนาะ accrual prepaid accrual prepaid ဒီလိုပုံစံလေးနဲ့နာယီလက်တံလေးတဲ့အတိုင်းလေးမှတ်ထားမယ်เนาะโอเคဒါလေးဟိုမှာကအောက်မှာ shortcut လေးနဲ့အရင်ပြပေးမယ် เนาะตกแก่เลเกอะยินจี้อ่ะอ๋อมารู้ดีมานายีละตันเลได้ไอ้ตอนนี้ปะไปมั้ยเนาะโอเคဟုတ်ပြီအဲ့တော့နာယီလက်တံလဲတဲ့အတိုင်းလေးဆိုတော့မတို့ကဒီလိုပုံစံလေးနဲ့မှတ်ထားပေးရမှာ เนาะအဲ့တော့အင်ကမ်ကဲအင်ကမ်ဟာဆိုရင်ဘယ်ကစမလဲ expand ရေဖြောင်းပြန်မတို့ကတစ်ခုကိုပုံတင်မှတ်လိုက်เนาะ အဲ့တော့ expand ကိုပုံတင်မှတ် expand ဟာဘယ်ကနေစလဲ prepaid ကနေစတယ် expand ဟာ prepaid ကနေစတာဖြစ်တဲ့အတွက် income ကဘယ်ကစတာဖြစ်သွားမလဲ accrue ကစမယ် အဲ့တော့ accrue prepaid accrue prepaid ဒီလိုနာယီလက်တံလဲတဲ့အတိုင်းလေးမှာတို့မှတ်ထားပေးမယ်။ဘယ်ကစမှတ်မလဲ accrue ကနေစမယ်။ဟုတ်ပြီနော် expand ကဘယ်ကစလဲ prepaid ကစတယ်။ဒါကိုပုံတင်မှတ်။ expand ကိုပုံတင်မှတ်လိုက်ရင်မှာတို့ expand က prepaid ကနေစတာဖြစ်တဲ့အတွက် income က accrue ကနေစတာ။အဲ့တော့ accrue prepaid နဲ့ဒီလိုမျိုးနာယီလက်တံလဲတဲ့အတိုင်းလေးမှာတို့ဘာလုပ်ပေးရမလဲ။ပုံတင်မှတ်ထားလို့ရတယ်။
เนาะเออแล้วอะครูဆိုတာကကျန်တာအင်ကမ်းကဝင်ဝေဝင်ဝေတွေဘာဖြစ်တာလဲရရင်ကျန်တာအဲ့တော့ opening မှာမအားတို့ဘာသွားထည့်ရလဲ opening ရရင်ကျန်အဲ့ဒီတော့ credit side မှာ opening ကျိုတင်ရဒီလိုဖြစ်သွားတယ်ဟုတ်ပြီเนาะ opening ရရင်ကျန် opening ကျိုတင်ရကလိုးစင်းရရင်ကျန်ကလိုးစင်းကျိုတင်ရဒီလိုမျိုးနိုင်လက်တန်တွေတဲ့အတိုင်းလေးမှတ်ထားလို့လဲရတယ် shortcut အနေနဲ့ accrue prepay accrue prepay ဒီလိုမျိုးနိုင်လက်တန်တွေတဲ့အတိုင်းလေးလည်းမအားလို့ shortcut မှတ်ထားလို့ရတယ် ဟုတ်ပြီเนาะကဲအဲ့တော့ဒီနေရာမှာမတို့ကเนาะအင်ကမ်အကောင့်ဖြစ်တဲ့အတွက်များတဲ့ဆိုင်တဲ့ပိတ်နည်းတဲ့ဆိုင်မှာဌာနချက်ပေါ်အဲ့ဒီပေါ်တဲ့ဌာနချက်ဟာမတို့ဘယ်ကိုစာရင်းပို့ရလဲဆိုရင် statement of profit or loss ရဲ့အင်ကမ်ကောင်းစဉ်အောက်မှာစာရင်းသွားပြပေးရတယ်ဟုတ်ပြီเนาะကဲဒါက statement of profit or loss ကိုသွားတာကဲပြီးတော့ statement of financial position ကိုကြတော့မတို့ဘာသွားပြပေးရမလဲဆိုရင် closing တန်ဖိုးတွေသွားပြပေးရတော့မှာဟုတ်တယ်เนาะကဲအဲ့တော့ closing တန်ဖိုးတွေကိုမတို့ကဒီမှာ statement of financial position မှာသွားပြပေးမယ်ကဲသူတို့ရဲ့နေထားလေးတွေအတိုင်းမတို့ကစဉ်းစားလို့ရတယ်เนาะအဲ့တော့ statement of financial position မှာမတို့က closing ကျိုတင်ရကဲ debit side မှာပေါ်တယ် closing ကျိုတင်ရ โจทย์ญาท้าราဖြစ်တဲ့အတွက်ကြောင့်မလို့ဒါကမအားကိုကိုယ်ငွေမဟုတ်ဘူးလေဟုတ်လားအဲ့တော့သူများငွေကြီးကိုကိုယ်ကโจทย์ญาထားတဲ့သဘောဖြစ်နေတဲ့အတွက်ပြန်ပြီးပေးရမယ်ပေးတယ်ပေးရန်တာဝန်အနေနဲ့ဖြစ်တယ်အဲ့တော့အားသာပေးတယ်ပဲဖြစ်တဲ့အတွက်မအားကိုဘယ်ကောင်းစဉ်အောက်မှာပြပေးရလဲဆိုရင် current liability အနေနဲ့ပြန်ပေးရတယ်ဟုတ်ပြီเนาะကဲ အကယ်၍ closing ရရင်ကျန်ကဲ closing ရရင်ကျန်ဆိုလို့ရှိရင်ကောမတို့ကရရင်ကျန်တာလေအဲ့တော့ income တွေမတို့ရရင်ကျန်တာဆိုတော့ကိုကရရမှာဟုတ်လားအဲ့တော့ကိုကရရမှာဖြစ်တဲ့အတွက်တနည်းအားဖြင့်ကိုလုပ်ငန်းရဲ့ပိုင်ဆိုင်မှု receivable အနေနဲ့ရရင်ရှိအနေနဲ့ကိုတွေကဘာလို့ပေးရမှာလဲပေါ်ပေးရမှာဖြစ်တဲ့အတွက်ရရင်ရှိเนาะအားသာ receivable တွေကိုမတို့ကဘယ်မှာပြလဲဆိုရင် statement of financial position ရဲ့ current asset ခေါင်းစဉ်အောက်မှာပြပေးရတယ်ဟုတ်ပြီเนาะကဲဒါဟာဆိုရင်မတို့ statement of profit or loss ကိုသွားတာကမတို့ income ခေါင်းစဉ်အောက်မှာသွားပြပေးရတယ် statement of financial position ကိုစာရင်းသွားတာကကြတော့ closing တန်ဖိုးတွေကိုသွားပေးရတယ်ဒီလိုမျိုး final account နှစ်ခုကိုသွားပေးရတယ်ဆိုတာလေးကိုမတို့မှတ်ထား ဟုတ်ပြီเนาะကဲဒါက account နေထားနဲ့ပြတာကဲအဲ့တော့ account ပုံစံပြတာဖြစ်တဲ့အတွက်ကြောင့်မလို့မတို့က closing balance ကိုဘာလို့ပေးရမှာလဲနောက်နှစ်အတွက် opening ပြန်ဆွဲချပေးရရမယ်ဟုတ်ပြီเนาะကဲအဲ့တော့ opening ပြန်ပြီးဆွဲချပေးခဲ့ရမှာဖြစ်တဲ့အတွက် closing တန်ဖိုးတွေကို opening ပြန်ဆွဲချ ဒါကလည်းမမေးပါနဲ့เนาะ closing တန်ဖိုးတွေကိုမတို့ကအမြဲတမ်း opening ပြန်ပြီးဆွဲချပေးရမယ်ဟုတ်ပြီเนาะကဲဒါဟာမတို့ income account နဲ့ပတ်သက်ပြီးတော့ပြောပေးခဲ့တာကဲအဲ့တော့ income account ဆိုရင်မတို့က shortcut လေးဘယ်လိုမှတ်ရမယ်လို့ပြောထားလဲ expand နဲ့ဘယ်အောင်ပြန်เนาะအဲ့တော့ expand ကဘယ်အားစလဲ prepaid ကစတယ်ဒါကိုပုံသေးမှတ် expand ကဘယ်အားစလဲ prepaid ကစတယ် expand ကဘယ်အားစလဲ prepaid ကစတယ်အဲ့တော့ expand ဆိုရင်မတို့ကနာယီလက်တန်လဲတဲ့အတိုင်းဘယ်လိုမှတ်မလဲ prepaid accrue prepaid accrue ဒီလိုမျိုးလေးနဲ့သွားမယ်ဟုတ်ပြီเนาะအဲ့တော့ income ဆိုရင်သူ့ရဲ့ဘယ်အောင်ပြန်အဲ့တော့ accrue ကနေစမယ် accrue prepaid accrue prepaid ဒီလိုမျိုးလေးနဲ့လည်းမှတ်လို့ရတယ် ဟုတ်ပြီเนาะဒါမှမဟုတ်လို့ရှိရင်လည်းမြန်မာလိုမှတ်တယ်ဆိုလို့ရှိရင်လည်းမအားလို့ expand expand ဆိုလို့ရှိရင်ဘယ်ကစလဲ prepaid ကစတယ်အဲ့တော့ prepaid ဆိုတော့ကြိုအဲ့တော့ကြိုတင်ပေးတာတရိပ်တွေကိုကြိုတင်ပေးတာဖြစ်တဲ့အတွက်မှာတို့က opening ကြိုတင်ပေး opening ပေးရန်ကျန် closing ကြိုတင်ပေး closing ပေးရန်ကျန် ဒီလိုမျိုးနဲ့လည်းမအားလို့နိုင်လက်တန်လေးတဲ့အတိုင်းလေးမှတ်ထားလို့ရတယ် ဟုတ်ပြီเนาะ အကယ်၍ income ဆိုရင်လည်းအထုံးကြီးလကောင်းပဲမြန်မာလိုလေးမှတ်မယ်ဆိုမှာတို့ဘယ်လိုမှတ်မလဲအဲ့တော့ income ဟာမှာတို့ accrue ကစတယ်လို့ပြောထားတယ်အဲ့တော့ accrue ဆိုတာကျန်တာအဲ့တော့ရဖို့ကျန်နေတာ income တွေရဖို့ကျန်နေတာဖြစ်တဲ့အတွက် opening ရရင်ကျန်เนาะအဲ့တော့ opening ရရင်ကျန် debit side opening ကျိုတင်ရ credit side closing ရရင်ကျန် credit side closing ကျိုတင်ရ debit side ဒီလိုမျိုးနာယီလက်တန်လေးတဲ့အတိုင်းလေးလည်းမှာတို့မှတ်ထားလို့ရတယ်
အခုနော်ကဲပြီးတဲ့အခါမှာသူတို့ရဲ့ဆင်မလာဝတ်လေးတွေနော်သကလုံးစင်တူတာလေးတွေကိုလည်းမတို့သိထားရမယ်နော်အခရူကိုပရီပေးဒ်တို့တိုက်ရိုက်ပေးတာမျိုးမဟုတ်ဘဲနဲ့အိုရင်တို့အရီယာတို့ဒီလိုမျိုးလေးတွေပေးလာရင်လည်းအခရူလားပရီပေးလားဒါကိုမတို့သိထားရနော်အဲ့တော့အဲ့လိုစင်ရင်ပြီးတဲ့အခါမျိုးမှာဆိုရင်မတို့ကအကောင့်တွေဆွဲပြီးတော့နော်ဒီလိုမျိုးအကောင့်တွေဆွဲပြီးတော့သိရတာမျိုးလည်းရှိတယ်ဒီလိ